မင်္ဂလာပါရှင်ကျမတို့ရဲ့တီချန်နယ်ကနေပရိသတ်များလုံးကိုပြန်လည်ပြီးကြိုဆိုပါရစေဒီနေ့မှာတော့စာရေးဆရာမမီချိုခိုင်ခိုင်အောင်ရေးသားထားတဲ့ချစ်ပါတော့ကိုကိုဆိုရဲ့ဇလန်းရဲ့ပထမပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ဇလန်းလေးမစတဲ့ခင်မှာကျမတို့ရဲ့ channel ကို like and subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဇလန်းအသစ်တွေတင်လာရင်သိရှိနိုင်စေဖို့အတွက်လည်းဘီနာက notification ခေါင်းလောင်းလေးကိုနှိပ်ထားပေးပါရှင်ဟုတ်ကဲ့ဒါဆိုရင်တော့ဇလန်းလေးကိုစားလိုက်ပါတော့မယ်ကိုကိုတဲ့အဲ့အမီလေးကတဲမနှလုံးသားတွေတွင်ညနေရယူလာခဲ့တာကြားခဲ့ပါပြီကိုကိုလို့ခေါ်လိုက်တော့တဲမနဲ့ကိုကိုကအရန်ရှင်နေနေရဲ့မိဆွေရောင်ရင်ပုံစံမျိုးတကယ်တမ်းကျတဲမကိုကိုလို့ခေါ်တဲ့နန်းစားလေးကတဲမဘာသာရှင်နေတဲ့တခုလေးခွင့်ပြုချက်မရပဲခေါ်ခဲ့တဲ့နာမည်လေးတဲမသာကိုကိုလို့တဲ့တခုဆွဲလန်းပြီးကြိတ်ကြွေကြရပေမဲ့ကိုကိုစိတ်ထဲတဲမဆွဲကောင်းမလေးကိုတရေမပြုံးမိလေစားလို့တွေးမိပြီးတမချမရလေအခခါပါပဲကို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 စားတည်ကျွမ်းနေနေရမမတီတာမိင်္ဂလာဆောင်မှာကိုကိုကိုစမြင်မှုလားအဲ့ဒီတော့ကမန္တလေးသားဖြစ်တဲ့ကိုကိုကသူတို့သားအရင်လောက်ရအောင်မို့တိုက်ပုံအင်းကြီးနဲ့ပစိုးကြကြဝတ်ထားပြီးစိုက်ကြိုက်ကြလုံးနေရသူတို့သားထက်တောင်ပူပြီးကြီးကောင်းလုံးနေခင်ဟာကိုကိုမမတီတာမျိုးသားနဲ့ကိုကိုနေရတငယ်ချင်းအရင်ကြီးရဲ့ကိုကိုကတိပံဖာသားနဲ့ပွဲတစ်ခုရထားပြီးမန္တလေးမှာပွဲရုံ၅ခုလောက်ကိုကိုကိုကပဲဦးစီးလုပ်ကင်နေရတဲ့မျိုးကြီးသားဆိုပေမဲ့ခစ်ဆန်ဆန်မွေစားတတ်တဲ့ကိုကိုကအရက်ထောင်ထောင်မောင်ကြီးနဲ့အသားညိုစိမ့်စိမ့်ညကုံးမျက်လုံးအရန်ကြည့်ကောင်းလွန်ပြီးခေလူငယ်လိုဘောင်းမရှိမဝက်ဖေးပစိုးဘယ်ခညာတရက်စွာဝက်စားတတ်တဲ့ကိုကိုကိုမြင်မြင်ချင်းတဲမဆွဲလဲမိခဲ့တာအပြစ်လို့ခေါ်ဆိုမာလာကိုကိုအသက်25နှစ်အရွယ်တဲမပေါ်ဟိုင်းမှာအသက်35နှစ်အရွယ်ကိုကိုကိုတခါလာတွေ့ဘူးယုံနဲ့တဲမနှလုံးအိမ်နဲ့စူးနှစ်ညစ်တွေ့သွားခဲ့လေပြီကိုကိုမင်းကလေးမို့ပွင့်လင်းစွာချက်ခွင့်မရတဲ့ဘဝမှာတစ်တခုအချစ်ဆွဲဘဝလေးနဲ့တဲမနေသားကြနေခဲ့ပါပြီကိုကိုနောက်တစ်ချိန်ကိုကိုနဲ့ထက်ဆိုရင်တရင်တနေခင်မင်မှုရစီဖို့စိတ်နေဖျားမှာရှ िख ိုးဆူတောင်းချေအောင်မယ်ကိုကိုရဲ့ဟဲ့တဲမတဲမထတော့ဘယ်ချိန်ရှိနေပြီလဲတော်တက်မဲ့သူကြီးထမင်းတော့မပါအောင်ညှိလို့နေရလားတဲမအဲဟုတ်ထပါကြည့်ခွေးမညကကြိုးတွေကြိုက်လို့နောက်ကြမှာအိပ်ပျော်သွားတာထပါပြီးကြည့်ခွေးမတဲမအေးမွားတဲ့ဟန်နဲ့ပါးစပ်ကိုလုံးဝလေးကက်ကန်တော်ဝါတန်းပြစ်လိုက်ပြီးတော့မှအေးဟာကထလာခဲ့တယ်အချင်းကမနဲ့လင်းလိုက်ပဲရှိပါသေးတယ်ပုံမှန်အားဖြင့်တဲမတို့ရွာလေးရဲ့မနက်အိယာထထမင်းထချက်ချင်းကမနက်9နာရီအခုတဲမ4နာရီထတာကတော်တက်မဲ့မအေးမာနဲ့မထွေးသာတို့ညီမနှစ်ယောက်အတွက်ထမင်းဟင်းထချက်ရမှာပါတဲမတို့ကညီမ3ယောက်ရှိပါတယ်မအေးမာအကြီးဆုံးမထွေးမာအလက်နုညာတဲမကတော့အငယ်ဆုံးသမီးပေါ့တဲမတို့မိဘတွေကတဲမလူမန်းမသိတဲ့ခင်မှာစုံမသွားတော့တဲမတို့ရဲ့ဒိုးဒဲတော်ကြီးကြီးအပြူကြီးကြီးခွေမတဲမတို့ညီမ3ယောက်စလုံးကိုခေါ်ယူကြွေးမွေးဆောင်ရှောက်ခဲ့ရပေါ့အခုဆိုနှစ်ပေါင်း20လောက်ရှိရောပေါ့ကြည်ခွေမဆောင်ရှောက်မှုလောက်မှာတဲမတို့ညီမတို့တွေကြည်ပြင်းလာခဲ့ရပါအပြူကြီးဖြစ်တဲ့ကြည်ခွေမကလည်းတဲမတို့ညီမတွေကိုအရန်ချက်ပါတယ်ညီမ3ယောက်စလုံးကိုဘွေရပညာတက်ကြီးဖြစ်အောင်ကျောင်းမိညာတင်ပေးရဲ့အဲ့ဒီထက်ကအမ2ယောက်10တန်းနှစ်ခါကြပြီးကျောင်းထွက်လိုက်ကြပြီးတဲမတယောက်သာ10တန်းနှစ်ချင်းပေါင်းအောင်ကဘွေတစ်ခုအရယူနိုင်ခဲ့တယ်အမတွေဟာ10တန်းထွက်ပြီးတော်အလုံးတောင်းအလုံးလုပ်ကြတယ်ကြည်ခွေမပိုင်ဆိုင်တဲ့ညီကတွေကရွာမှာလက်ညှိုးထိုးမလွှဲပါအဲ့ဒီမြေတွေကတဲမတို့ညီမတွေနဲ့လေဆိုင်မွေဆိုင်မြေတွေဖြစ်တယ်။တဲမမိခင်နဲ့ကြည်ခွေမညီမရင်းနေမဟုတ်လား။အမတွေကရာသီအလိုက်လုံငါးတွေနဲ့မြေပဲပြောင်းပဲစင်းကုန်ချင်မောင်းစိနှံစားသဖြင့်အခါရာသီအလိုက်စိုက်ပျိုးကြပြီးနေဝင်နေထွက်တောထဲမှာအချင်းကုန်ကြရရှာတယ်။တခါတလေတောထက်ရင်တောထဲမှာအလေးကြားပေါရောက်တဲ့ဟင်းသီးဟင်းရက်တွေလည်းခူလာတတ်သေးရဲ့။ဂွေတောင်ရွက်ဂုံရွက်တောစုပုတ်ကလေးရွက်တောင်ရိုးမြင့်ဆက်နဘူးရွက်စသဖြင့်အလင်းသိရာခူလာတတ်တယ်။အဲ့ဒီကစပုံးမှုဖြစ်တဲ့တဲမအဲ့ဒီဟင်းရလေးနဲ့လိုက်ဖက်ညီစွာဟင်းတွဲဖက်ချက်ပေးရတယ်။ဂွေတောင်ရက်ဆိုရင်ကြဲဦးနဲ့ထွေးထွေးလေးရောကြော်ပြီးငပိရီတစ်ခွက်အချင်းတုံးတစ်ခွက်ချက်ပေးရပေါ့။ညစ်တီချိုးလာတဲ့အခါကျတချို့တဝက်ရေးစိန်တချို့ပြုတ်ထားပြီးစားမနိုင်လို့ပိုရှန်နေတဲ့အခါကျဘေးရင်နေချက်စားဖို့ပြည့်တတ်တယ်။တဲမတို့ရဲ့ချက်ဖို့ကောင်းတဲ့တော်တလေးအမူကျင့်လေးတစ်ခုကအင်ဝှချန်နဲ့စိုက်ပျိုးထားတဲ့ဟင်းသီးရွက်တွေကိုရောင်းမစားပါပဲအလိုရှိကချက်ချင်းလိုတလောက်ခိုးယူနိုင်တယ်။ဘေးမှာခိုးယူယူရကြပါရယ်။ဒါပေမဲ့တောင်းဟာတကူတကခိုးလာတဲ့ဟင်းသိနံမျိုးကြောင့်ငွေအနေချင်းပေးပြီးဝယ်ကြရတယ်။ပြင်မနေလေ။တောင်းဟာပြင်ပြင်မမှန်ခူးချွေလာခဲ့ရတာမဟုတ်လား။အဲ့လိုအမတွေကပြင်ပြင်မမှန်တောတောင်အလုံးလုံးနိုင်ကြပြီမဲ့တဲမာကြမလုံးနိုင်ပါ။အငဲဆုံးဖြစ်တာတကြောင်မြို့ကြောင်ကဘွေးရထားရဆိုပြီးတောအလုံးမခိုင်းမဲအလှကြည့်ထားကြရတယ်။မိဖို့ကြောင်အချက်ပြုတ်နဲ့အလျှော်ဖို့အလုပ်တွေကတဲမာတာဝန်နေပဲပေါ့။ဟဲ့တဲမာထမင်းပြောတော့မယ်လေ။ဘာတွေတွေးငိနေရလဲဟဲ့။အဲ့ဟုတ်ဘာမှမတွေးပါဘူးကြီးခွေးမရဲ့။ဟင်းချက်စရာအတွက်စဉ်းစားနေရပါမယုံညခုတလောပြုံးစီစီနဲ့အလှပတွေကပြင်လာသည်ဟိုနည်းကလေထွေးမာစီအဝယ်စားချုပ်ဖို့ပတ်စံတောင်းနေရဆိုဟုတ်9000တဲ့ပါကြည်ခွေးမ
လာမယ့်အပတ်ထဲမတ်တီရီမင်္ဂလာဆောင်ရှိရလေ။အဲ့ဒါဝိဆရာအဝိဆာမရှိတော့လို့အင်းကြီးတထဲလောက်ထတ်ချုံမလို့စဉ်းစားနေရ။တကယ်ညီရတော့လေငွေရှာဖို့မစဉ်းစားဘူး။ငွေကုန်ပေါက်ပဲလိုက်ရှာနေရ။ရော့ငွေတသောင်းအဝိဆာချုပ်ပို့တာမဟုတ်ဘူးယူလိုက်။ဟာပျော်လိုက်တာជីခွေးမရဲ့။မပေးစဘူးပတ်စံနေအများကြီးပေးရ။အရန်ချက်သွားပြီជីခွေးမ။ထမင်းအိုထမင်းရေငှက်ပြရနဲ့ជីခွေးမကိုလုံးဝဝဖပိုင်ကြီးကိုထွေးဖက်ပြလိုက်တော့တယ်။ပလီပလာနဲ့ကလေးမကြည်ခွေမတဲမောင်မျက်ဆောင်ကြီးထုတ်ပြပြီးပြုံးရောင်တန်းကဆိုရဲပျော်ရပါ့လေငွေတထောင်ဆိုတာတဲမောင်ဘဝမှာအခုတစ်ချိန်ပဲကင်ပြီးသုံးဖူးရတာကိုအရန်ပျော်ရပါ့လို့မတ်တီရီမင်္ဂလာပွဲမှာလဲကိုကိုလာနိုင်မယ်လို့တဲမောင်ခံမှန်းမိထားခြင်းအကြောင်းကမတ်တီရီနဲ့ကိုကိုငိမ့်ကျော်ဟာမောင်နှမနှဝံခွဲတော်ဆက်တယ်လို့တဲမောင်ကြားပူးထားတယ်လာပြောင်လာခဲ့မှာကိုကိုဒီတစ်ခါကိုကိုရွာလာပြီးရင်တဲမောင်ကိုကိုကိုသတိထားမိနိုင်ပါစေလို့တဲမောင်ဆုတောင်းပါတယ်ကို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 ဆိုရဲကိုငင်းကျော်ရဲ့စမကြမိမိုက်နေရဲ့ရုပ်သွင်ဟန်ပန်ကြီးကိုမြင်အောင်တန်းတားမိရင်တဲမတဲတခုလေးရေရွနေမိတော့တယ်ဟဲ့တဲမပြင်ပြီးပြီလားသွားကြစို့အပြိုကောင်ခုနရွာထဲပတ်တော်သွားပြီဘသူမှမရောက်ကြသေးလို့တဲ့အေးအေးအေးလာပြီလာပြီပြပါပြီဟအင်းအောင်ကလှမ်းအောင်ပြောလာတဲ့ဝိုင်းစိမ်မစကားကြောင့်မထားချင်ထားချင်နဲ့မှန်နာကနေတဲမခွာလာခဲ့ရတယ်အမှန်ဆိုမျက်နာလေးပေါ်ခရင်ဘတ်ပပလေးပုတ်ပြီးနှကန်းဒီပါတကားလေးတဲမဆိုးကျင်ပါသေးရဲ့အဲ့လိုချဲသားလိုက်ရင်ကိုကိုမျက်စိတည်းတဲမအလှလေးရောက်တိုးဝင်သွားလိမ့်မလားဆိုရဲအတွေးစစ်ကူလေးနဲ့ပေါ့ဒါပေမဲ့ပကွက်အဝိုင်းကျဲကြီးကွက်ပြီးနောက်တွဲစတုံးလေးထုံးကတဲမအလှပြင်ချင်းကိုအပြစ်တက်ခဲရတယ်ပြင်စင်ရတာစိတ်တိုင်းသိမကြပါမိရွာမှာချောပေးလာပြီးချစ်စရာကောင်းပြီးဆိုတာတဲမပါလို့တွေ့ရလုံးကမှတ်ချက်ချစကားဆိုထားခဲ့ပြီလေဒီတော့တွေ့ရလုံးရဲ့မြောက်စားမှုစကားအရာဆိုရင်တော့တဲမကအရန်လှအရန်ချစ်စရာကောင်းတဲ့မင်းမနှလေးတူပဲပေါ့ကိုကိုလာမားရဲ့လာဝိုင်းစိမလာတာပေါ့မင်းညာတွေကမတီရိုအိမ်ကျူရောက်နေရတဲ့ဒီတခါသူတို့သားရံမလို့ဘူးတဲ့ဟဲ့မင်းညာတွေကသူရောက်နေရဟုတ်လားဝိုင်းစိမဟုတ်ပါကိုကိုမင်္ဂလာဆောင်လာရဲဆိုရဲစကားကြောင့်တင်းမထကုန်မတက်ဝမ်းသာသွားရတယ်ရှင်နေပင်တထိတ်ထိတ်ခုံလာတယ်မိမနော်ကြည့်ကြပြီးကြအောင်အဲ့ကိုရင်းကြော်ယူတော်နေကြမြို့မှာရှိစားငုတ်တုတ်ကြီးရှိရဲဆိုရင်အလကားနေအချောင်းနေအသေးကွဲလို့ငုံနေအောင်ပဲမိမအဲဖွားရဖွားရွဲစီဖဲစီဒီရွယ်ရောက်မှတော့ရှိစားရှင်ယူပြီးရောပေါ့မရှိလို့တယောက်တည်းလူပြိုကြီးပွားနေနေနေရအောင်အေးပါအေးပါနေစကားမှန်ပါစေလို့ငါကြားကနေဆူတောင်းပေးနေရမှာပေါ့ဟဲ့ဟိုမှာလာနေပြီနဲ့ကိုကိုအေးဟုတ်တာပုံမှန်ရှောင်းလန်းနေရဲ့တဲမခြေလန်းနေရမတက်ရှိရောက်နေရဲ့ကိုကိုကိုမြင်မိခိုက်ရှောင်းနေစေခြေလန်းတို့ရက်တန်သွားရပြီးအသက်ရှူဖို့ပင်မေးသွားရလိမ့်ပြီတကားဟုတ်တယ်လေကိုကိုပုံစံအောင်လည်းကြည့်အောင်နေကမျက်မှန်အဝိုင်းမေးတက်ထားပြီးကချင်ပစိုးအကွက်ကျဲဒီဇိုင်းနဲ့အင်းကြီးဖြူလက်ရှိစတစ်ကောလန်းနဲ့ကိုကိုပုံစံကရုပ်ရှင်မင်းသားလားအောင်မရအောင်ကိုကိုကအရန်ခတ်နေကြရအောင်တတိကံအောင်တဲမှာနေဟာဘေးလူတွေမြင်လို့မကောင်းဟာငါသူ့ရှိရနေဖျက်မရှောင်ရေဝိုင်းစိန်ငါကြောက်နေဒူးရီလဲတုံနေခြေထောက်တွေလည်းမတည်ကျင်တော့ဘူးနေတယောက်တည်းမန်းတက်တယ်ဝင်သွားတော့ဟာဟဲမရပါဘူးငါနေကိုတွဲခေါ်မယ်ကိုငင်းကြော်ကြီးမရှိဘူးလို့သဘောပိုက်ပြီးတော့လိုက်လာခဲ့ပြီးတော့ဟုတ်ပြီလားဝိုင်းစိန်မှာသူမရဲ့လက်တစ်ဖက်ကိုဆွဲယူပြီးဂျန်ချညက်ကတွဲခေါ်လေးရဲ့အဲ့လိုလုပ်လိုက်မှတဲမှာကြောက်စိတ်ပုံဝင်လာရတယ်အိုးကြောက်နေလို့မဖြစ်ပါဘူး။သူ့ကြောက်နေ။သူနဲ့နေဆက်ဖို့ဘလို့လို့ဖန်တီးနိုင်မှာလဲ။အာတင်းဆန်းအာတင်းဆန်းမိသေးမှာ။ကိုစိတ်ကိုပြန်နေဖျားပေးလိုက်ရင်တဲမဝိုင်းစိမ်မှာခေါ်ရနောက်ကိုလိုက်ပါလာခဲ့တော့တယ်။အမှန်တော့တဲမဆိုတာကိုကိုကိုချစ်မိသွားလို့သာအရှက်မရှိဝိုင်းစိမ်မှာကိုရင်ဖွင့်ပြောပြခဲ့ရတာပါ။အမှန်တော့တဲမအနေအေးပြီးစကားနဲ့အရှက်ကြောက်ကြီးလုံးနဲ့မင်းကလေး။ဖျားတရားခိုင်ဆိုင်ပြီးအနေအထိုင်ဖီစည်းသိမ်မွေးရဲ့မင်းကလေး။ကိုကိုနဲ့တွေ့ရမှတဲမဘွားမိမနောက်ပူပွားနဲ့ကိုကိုကိုကြိတ်ချစ်သွားခဲ့မိရအများကြီးမရှိပါဘူးတယောက်တည်းပါပဲတဲမဘွားမှာချစ်မိဆွဲလန်းမိရဆိုလို့တကယ်ကိုကိုတယောက်တည်းပါကိုကိုငြိမ်ကြော်ရဲ့အ sorry ကလေးမဟုတ်ကိုကိုဟမ်ကြောက်ပါရှက်ပါလေးဆိုကမှကိုကိုရင်ခွင်းနဲ့ဝန်းဆောင်တိုင်မိရတဲ့အဖြစ်တကယ်ဟိုမှာတဲမကိုလေးကကိုကိုရင်ခွင်းနဲ့အားနစ်မန်နဲ့စောင့်ဝင်သွားတာပါကိုကိုအယမ်းနာသွားပုံပေါ်တယ်တဲမကတော့နားရဲမနာရဲမဝေခွဲတတ်တဲမတီးကတဲမရှင်နေအရန်ခုံနေရလေတဲမရဲ့ရောင်ရမ်းထွက်သွားတဲ့စကားကိုကိုကိုကအအောင်ဟန်နဲ့တဲမကိုပြုပြဲကြည့်လာတယ်။သွားဆိုတဲမအပြူကောင်းအော်နေပြီ။အော်အင်းအင်းဒီလိုတိုင်မတက်လက်ဆွဲခုံနေရဲ့ဝိုင်းစိမနောက်တဲမနောက်တကြီးကြီးနဲ့ပါလာရတော့တယ်။အဲပျော်လိုက်တာကိုကိုတဲမကိုစိုက်ကြည့်နေရပဲ။အရန်ပျော်တယ်။သူ့ထံကြည့်လာတဲ့ကိုကိုအကြည့်တွေကိုတရားဝင်အသေးမှပြုတ်ကပြန်လဲကြည့်ပြလိုက်ပြီးအရှက်မျက်နှာရေရေလေးနဲ့တဲမပြုံပြပြလေးဖြစ်နေခဲ့ရတယ်။ပြောလိုက်တာကိုကိုရဲ့တဲမဆူတောင်းနေပြပြီကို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 တဲမကိုတရီထားမိသွားပြီမန်တဲ့အတွင်မင်္ဂလာပွဲလာအပရိသတ်တွေကိုမုံပွဲချကစီချိုအခန့်နေရပြီမဲ့တဲမစိတ်တရမန်တဲ့ဘဝကကိုကိုရုပ်တွေခန့်ခန့်ကြီးစီ
တရဝဝဲဖြစ်နေကြရပေါ့အဲ့လောက်ထိကိုကိုအပေါ်ယူတို့ဆွဲလန်းနေမိကြတာပါကိုကိုရဲ့မင်္ဂလာအေကံမွေကပြန်လာပြီးအင်းရောက်တာနဲ့တဲမမိဖို့ကြောင့်တန်းဝင်ရတယ်ရဲရောချင်းအင်းဘဝစီချိုခိုင်းစေလာသူကကြီးကြီးခွေးမတဲမကြီးဟင်းချက်ရင်ပိုချက်ထားအောင်မြို့အမိတ်ဆွေအသည့်တွေအလဲလာအောင်မဲတဲ့ထမင်းစားလို့စားညာချက်ထားလိုက်အောင်ဟုတ်ကြီးခွေးမအဲ့တဲ့ဒီအခန့်ရမှာဆိုရင်ဟင်းကောင်နှစ်ခွက်လောက်ပါမှကြီးကောင်းမယ်ဘိုင်းနေချက်ပေးရမလဲကြီးခွေးမလှငွေလာရောက်လို့ဝတ်သားတစ်ပိတ်သာဝဲထားတယ်မိဖို့ကြောင့်ပကန်းစင်ပေါ်မှာတင်ထားတယ်တုံးတက်ပြီးစားပါနေထားပြီးသားနောက်ဟင်းတစ်ခွက်ကစိတ်ငရောင်25ချက်သားတော့ချင်းတွေချက်လိုက်တီးဆုံချင်းရင်နဲ့ငရုတ်တီးကြော်ဒါဆိုစားပြစ်တော့ပါပြီအေးဟုတ်ကဲ့ပါជីခွေးမတမိချက်ပြီးជីခွေးမခိုင်းစင်မှုကြောင့်တဲမမင်္ဂလာဆောင်အပြန်အဝယ်စားတွေချုပ်လဲလိုက်ပြီးအင်းနေအဝယ်စားနှမ်းလေးနဲ့မိဖို့ကြောင့်တန်းဝင်ရပြန်တယ်ဒီနေ့မထွေးမနဲ့မအေးမအမနှစ်ယောက်ကတော်မတက်ပါရွာမှာပွဲတစ်ခုခုရှိတိုင်းတော်မတက်ကြပဲအိမ်မှာပဲစိန်ကြကြအနားယူကြတာကတဲမတို့ရွာဒေသရဲ့အကျင့်တစ်ခုလို့ပဲဆိုရလိမ့်မလားနေတိုင်းမင်္ဂလာပွဲတွေရှိနေကြရင်တော့အလုတ်ရက်ဆက်ပြရကြည့်ရဲလို့တွေးမိပြီးတင်းမပြုံးမိရဲ့မအေးမနဲ့မထွေးမအရှိမကြီးပြင်ကြီးအောင်ကကွပြစ်မတိုင်းကတီးဆုံအချင်းချက်ဖို့တီးနံနေလှိထစ်ပေးနေကြတယ်မလုတ်ပါနဲ့တင်းမအလုံနိုင်ပါတယ်လို့ပြောလဲမရပြီးအလုတ်လုံးနေရမှာနေတက်တဲ့အမနှစ်ယောက်အတွက်တင်းမစိတ်မကောင်းဖြစ်မိရပြန်နေအိမ်မနေတုန်းလေးစိန်နဲ့အမတွေကိုနေစေချင်တယ်လေတင်းမရပြီတီးဆုံအချင်းချက်ဖို့ဟုတ်မမကြီးဒါနဲ့မြို့ကဧည့်သည်တွေကသူတွေတော့ဟင်မမကြီးကြည့်ခွေးမနဲ့ဘယ်တော့ခင်မရင်းနေကြရလဲမြို့ကဧည့်သည်ရင်နဲ့ခင်မတည်ကျန်းတာမဟုတ်ဘူးညီမလေးအဲ့ဒီမြို့သူမြို့သားတွေရဲ့ပိုးပွားတွေကမာကြီးတို့ဇာတိရွာပွားတွေလေရွာဆွေမြို့ရက်ဆွေမြို့လို့ခေါ်ရမလားပဲဟိုတခါမတ်တရာမင်္ဂလာဆောင်တော့ပါလာတဲ့မြို့သားကိုငင်းကျော်ရဲ့မိဘတွေတဲ့ညီမလေးရှင်မေးမထိတ်လန့်တုန်လှုပ်သွားရပါပြီလေတဲမတို့အင်းအလဲလာမကိုကိုငင်းကျော်တို့မိသားစုရဲ့လားအိုဖျားကြီးမျက်စွာဖျားဘလို့ကြောင့်အဲ့လောက်ထိမြန်မြန်ကြီးကန်တရာကိုကိုအိမ်ရောက်ပို့ဆောင်ပေးနေရတာပါလေပျော်လိုက်တာဝမ်းသာလိုက်တာအစောကမီးပူရှင်ကြောင့်ရဲရဲနီနီရဲ့မျက်နှာလေးကအပြုံးငွေနဲ့ရော့ရှက်သွားကပို့လို့နေတာရဲသွားတယ်တဲမမိုင်းကူချက်ပေးအောင်မလားတယောက်ထည့်ဖြစ်ရလားဖြစ်တယ်မေးမအမအေးစီစီနားနေပါအိမ်မှာနားရနေလို့ဟုတ်ပါပြီဟုတ်ပါပြီမေးမမီးပူဆောင်ထဲကထွက်သွားပြီလေမတဲမလွတ်လွတ်လပ်လပ်ပြုံးမိရတယ်ပျော်တယ်ရင်းနေလဲအရန်ခုန်နေကိုကိုငင်းကြောကိုကိုအိမ်လေလာမယ်ဆိုရဲ့အတိအကျတဲမတရားအပြောတော်ကဥွှင်နေရပြီလေဥွှင်ရမှာပေါ့ကိုကိုဆိုတာတဲမအရန်ချင်ရတဲ့ရင်တဲ့နှလုံးသားတွေကကိုကိုပဲဟောင်းကောင်းဟွန်းတီတန်တဲ့တူမှန်လကအနက်လေးတစီတဲမတို့အိမ်ဝင်တယ်မောင်းဝင်လာတယ်အေးဧည့်သည်လာကြပြီအိမ်မတို့ထွေးမတို့တဲမတို့ရေးထွက်ခဲ့ကြအောင်မုံပွဲတွေယူလာခဲ့ကြီးမတ်တင်မီတို့တားမီကိုကျူးမွေးရအောင်ကြီးခွေးမရဲ့အတန်အောကြီးကိုကြားလိုက်ရရဲ့ဆိုရင်ဖြင့်ညီမတို့ရစလုံးပြန်ရခက်ကမိဖို့ကြောင့်ဝင်သူကဝင်မကြည့်ပင်ကြီးအောင်ကစပွားဝိုင်းစီကုသူဟာကိုနဲ့ကြီးခွေးမအပေါင်းဝင်တူရီတစုပြန်ရခန့်နေကြတယ်။ဧည့်သည်မိသားစုကတော့ကြီးခွေးမစကားအတိုင်းစပွားဝိုင်းကထိုင်ကုန်နေမှာထိုင်နေကြပါပြီ။တဲမကြီးလေးကချောမောခန့်ကြပြီးကြီးကောင်းတော်နေရဲ့ကိုကိုငင်းချော်စီအကြည့်တွေဝေဝဲနေရပြီးရင်းနေပင်ဖူနေရပြော့။တမကတ်တွေနေရဲ့တန်းလိုက်တစ်ခုနဲ့တဲမကြီးတို့ကကိုကိုစီကတစက်ကလေးမှခွာမရနိုင်ခဲ့။အဒီလောက်ထိတဲမချက်ကအိန္ဒိယမေ့နေရပြီးကိုကို။ဟဲ့တဲမဘာကြောင့်နေရလဲဒီနားလာခဲ့မိတ်ဆက်ပေးမလို့ဧည့်သည်တွေအတွက်စားတော့ကျွေးမွေးနေတဲ့အထဲတဲမမပါချေတဲမမိဘကံတကားပြီးချောင်းကွယ်မှာခိုကက်နေမိအောင်ကိုဟုတ်ဟုတ်ကြည့်ခွေးမလူမရှက်ကြောက်လုံးနေပါရဲ့ဆိုကြည့်ခွေးမအတန်ကြည်ကြီးနဲ့ခေါနေပြန်ပြီတဲမဟန်ချက်မကြီးရဲ့ခြေလှမ်းနေနဲ့ဇပွဲဝိုင်းစီရှောက်လာခဲ့ရတယ်လူအိုင်းလုံးရဲ့အကြည့်တွေကတဲမထံကိုစုဝဲပြုံချနေလေရဲ့အရင်လာပဲသူလေးကမခွေးမတူမလေးပဲလားမခွေးမဟုတ်ပါကျုပ်တူမပေါ်မတ်တင်မိရဲ့အေးမသမီးအထွေးဆုံးလေးပေါ့အငယ်ဆုံးလည်းဖြစ်မိတဆိုးသမီးလေးလည်းဖြစ်တော့မခိုင်းရမစီရပဲအလှကြည့်ထားရတယ်။အိမ်လို့တော့သူလေးရလှောက်ရှာပါတယ်။အကြည့်မနှစ်ယောက်ကတော်လုံးတောင်းလုံးကြံနေအကုန်လုံးနိုင်နေ။တဲမကြောင့်ငယ်ကလေးကမခိုင်းမဲထားခဲ့တော့အလှုပ်ချမ်းမလုံးနိုင်ဘူး။တောသူတောင်းသားပြီးပြီးအတန်ကြည်ကြီးနဲ့အတန်ဖွင့်ပြောနေရဲ့ဒေါ်ခွေးမဆိုရဲ့အတော်ကြီးရဲ့မိတ်ဆက်ပေးမှုကြောင့်သူကြည်တို့ညီမတောင်ယောက်စီဝေဝဲရောက်ရှိသွားရတယ်။အေးမထွေးမစွာအကြည့်မနဲ့အလက်မားတဲ့သူမတို့နှစ်ယောက်အသားရည်ကငကိုမွေးရပါအသားရည်လှပုံပေါ်ပါရယ်ဒါပေမဲ့အလုတ်ကျန်းလို့ရတဲ့တန်နဲ့နေလောင်တန်ကြောင့်အသားရည်တွေကကြီးနေအောင်တန်နေရယ်ခန္ဓာကိုယ်ကအဆက်ပေါက်တွေကလည်းလှုပ်လှုပ်ရတဲ့အနေအထားကြောင့်ကျန်းနေရယ်ကျန်နေရဲ့အငယ်ဆုံးတဲမာဆိုရယ်ကိုချောင်းချောင်းကောင်းမလေးတယောက်ကတဲမာရယ်လားတဲမာဆိုရယ်ကလေးမလေးစီသူ့အကြည့်လိုရောက်မိခိုက်ညင်ဘူးတွေ့ဘူးမိတို့ခန်းစားရကဘယ်မှာတွေ့ဘူးတလဲလို့သူမျက်မှောင်တွန်းချိုးကစဉ်းစားလိုက်တယ်အော်မှတ်မိပြီမနက်ကကောင်းမလေးပဲသူမှတ်မိပါ ਈ လေမနက်ကမတီရိုမင်္ဂလာဆောင်မန်တပ်ပေါက်မှာသူနဲ့ဝန်တိုင်းမိခဲ့တဲ့ကောင်းမလေးပဲမှတ်မိသွားရပြီမို့ဖယံမဟုတ်သူပြုံးမိသွားရတယ်
သူတွေ့မြင်မှုရဲ့မင်္ဂလိတွေဒီမင်္ဂလိဟာအချောဆုံးအလှဆုံးအရင်ဆုံးမင်္ဂလိဖြစ်နေရဲ့အချိုးအစားပြည့်ပြည့်တဲ့ခန္ဓာကိုယ်ပြည့်ပြည့်လုံးလုံးကလေယူရရှိနေတော့မဲ့ဟန်ရဲပါကျေစင်နေရဲ့မျောဝေါ်လေးနဲ့ပန်းစီအောင်နှကန်ပါလျက်လာလေးကအိတ်ကောင်မလေးရဲ့ညို့ယိုဆွဲမဲ့ချင်းစရာကောင်းတဲ့တဘောအလှတွေဖြစ်နေရဲ့အရှက်လုံးအရှက်သိန်းနေရဲ့အိတ်ကလေးမရဲ့ဟန်ပန်းကရိုးစင်နဲ့တောသူကလေးပြပြရှက်ကြောင်မို့ကတိတာလုံးနေရဲ့တရင်ကမှထိုမင်္ဂလိမျောဝေါ်အကြည့်တွေကိုသူအကဲခတ်ရမိကလူအကဲခတ်တော်တဲ့သူအချင်းကမင်္ဂလိရဲ့ရင်ထဲစိတ်အချင်းတွေကိုတဘောပမိသွားတယ်အဲ့မင်္ဂလိကြီးတွေကသူ့အပေါ်မယိုးဘူးလေနောက်ပြီးမနေ့တော့ကမန်တပ်မှာမတော်တဆတွန်းတိုင်းမိခဲ့တော့သူမပါဆက်ကသူ့ကိုခေါ်လိုက်တာကိုကိုတဲ့အဲ့ကလေးမကြီးနဲ့အခေါ်နဲ့တင်သူ့ကိုကြိတ်ကြွေနေရဲ့မင်္ဂလိဆိုတာသူ့သဘောပေါက်လိုက်တယ်သူ့အတွက်ဒီဖြစ်တရားထူးဆန်းလာရရတော့မဟုတ်တော့ရုပ်ချောသဘောကောင်းပြီးအနေထိုင်တည်ကြည့်ရဲ့သူ့ကိုမင်္ဂလိတော်တော်များများကြိုက်ကြခိုက်ကြတာသူအသိပဲမဟုတ်လားကြည်စမ်းမအောင်သူမလက်ကလေးတဆက်ဆက်နဲ့တုံရင်နေရပါလားလှပါရှင်ရှစ်တူမအငဲဆုံးမလေးရဒါတော့အဝဲစားကောင်းမိုးရသည်လို့ပြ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 များနေထိုင်လိုက်ရင်ဘလောက်ချစ်စရာကောင်းလိုက်မလဲကြည်စမ်းဖေကျွန်မဥစားတိသူတွေကအရန်ချစ်စရာကောင်းကြတာနော်ဒေါ်တင်မီယာခင်မုန်းဖြစ်သူကိုလက်တို့ကပြောလိုက်လေတော့တဲမာလူကြားသူကြားရဲမှုမျက်နာတွေမထားရဲအောင်ရှက်ကြောက်သွားရတယ်ဒါကြောင့်မအေးမအနာပြက်ကက်ကမအေးမလက်တစ်ဖက်ကိုပြေတစ်ဖက်တွေထားလိုက်တော့တယ်ဟုတ်ပါချစ်စရာကောင်းတာအမှန်ပဲကိုရိုသမီးလေးဖြစ်လာရင်ဘလောက်များကောင်းလိုက်မလဲအမလီသမီးလေးဖြစ်တော်ဆက်ချင်းချွေးမတော်လိုက်လေကိုအောင်ရဲ့ဘာခင်းနာကြလို့အိုးတော်ခွေးမစကားကြောင့်သူရောတဲမာဆိုရဲကောင်းမလေးပါမျက်နှာအထာရခက်ကညနာရီခင်းချင်းသီးလုံးလို့နေရဲမဲ့သွားတော့တယ်အတီပြောနေရမတ်တင်မီရေကျုပ်တူမလေးကအခုဆိုအင်းအောင်ပြောမယ့်အရွယ်ရောက်နေပြီရီစာမထာချစ်သူမရှာနဲ့သူ့အပြိုကြီးမဖြစ်စေချင်ဘူးအကြီးမနှစ်ယောက်ကတော့အပြိုကြီးဖြစ်မှတေချာတလောက်ဖြစ်နေပြီတဲမာတို့ရောဖြစ်နိုင်အင်းအောင်ချပေးခြင်းနဲ့ဒါမှကျုပ်တို့မျိုးဆက်ကြရင်မှသူသားအင်းအောင်မပြုတ်ရင်ကျုပ်တို့မျိုးဆက်တုံးပြီပေါ့ဟုတ်တာပေါ့တော်ခွေးမစကားကြောင့်စင်စားတွေ့ဝေဟန်အမှုရာပြောင်းသွားတာကဒေါ်တင်မီတို့လင်မယာတဲမာကတော့မင်္ဂလိရှင်ဖြစ်ရတဲ့အထင်ကိုမရှိပြောဆိုနေတဲ့ကြည်ခွေးမစကားရဲ့ကြောင့်ညနာထုတ်ဖို့ကအဲ့နေရာကနေအမော်တော်ပြစ်ထွက်လာခဲ့လိုက်တော့တယ်အိနော်ဖေးကပုံမှန်ပြီးငုတ်တုတ်ထိုင်နေမိရပေါ့ဒါမှမဟုတ်ရှင်တို့တို့ကအိနော်မပြုတ်ကျင်ဘူးတဲ့မခွေးမရဲ့ဒါသာစိတ်ဝင်စားမယ်ဆိုရင်ရှင်တူမလေးနဲ့လက်ထပ်ပေးစားချင်တာပေါ့ဒါမှမဟုတ်သားကငကိုကလေးကလူပြိုကြီးလုံးမလို့ပြောနေရောတဲမာလေးကိုချွေးမတော်ဖို့မတက်တာဘူးဖြစ်နေရဲ့မခွေးမရဲ့။ဩအဲ့လိုလား။လေမာပါနဲ့တဲ့ဒေါ်တင်မီရဲ့အငင်းစကားကိုဒေါ်ခွေးမတယောက်ကြက်ကြီးလေလိန်ထားသလိုပုံစံမျိုးဖြစ်သွားတော့တယ်။မိခင်နဲ့ဒေါ်ခွေးမစကားတွေကိုနားထောင်ပြီးအသာနှုတ်ဆက်ကငြိမ်ပြီးနားထောင်နေလိုက်တယ်။အမှန်တော့မိခင်ကိုလူပြိုကြီးလုပ်ပါမယ်လို့သူတစ်ခါမှမပြောဘူးခဲ့။ညင်ကောင်မိခင်စကားအလားသုံးခဲ့ခြင်းဖြစ်တယ်။တဲမာဆိုရဲ့ချစ်စရာကောင်မလေးကတော့ရှက်ကြောက်လွန်ပြီးထွက်ပြေးသွားလိမ့်ပြီ။အဲ့ဒီအပြုတ်မှုကိုညင်ကသူတဲမာဆိုရဲ့ကောင်မလေးရဲ့ဟမ်ဆောင်တက်တဲ့အပြုတ်အမှုကိုသဘောကျသွားရတယ်။ဒါကပုံမှန်သဘောကျရခြင်းမျိုးပါ။မိသားစုလိုက်စားတော့ပြီးခဏတစ်ပြုတ်စကားပြောဆိုပြရနဲ့သူတော်ခွေးမတို့အိမ်ကကားလေးမောင်းထွက်ကမြို့ကိုပြန်လာခဲ့လိုက်တော့တယ်။အဲ့ဒီအိမ်ကကားလေးမောင်းထွက်တယ်ဆိုရင်ဖြင့်မိခင်ကသူ့စီစကားဆလာတယ်။တာဘလို့သဘောရလဲ။တဲမာဆိုရဲ့ကောင်မလေးကိုဗျာမိမိပဲအဲ့ကလေးမောင်းညင်းခဲ့ပြီးမလား။တာဆန္နာကိုထပ်မေးဖို့မလိုအပ်တော့ဘူးလေဗျာ။ညင်နာမခွေးမမပြောမစို့ဒဲတို့ကြီးပြောလာတော့တားဆန္နာလည်းမတိခောက်ရသေးရော့စကားလောင်းတုံးပြီးညင်ခဲ့ရတာပါတားရဲ့အမှန်ဆိုရင်တဲမလေးကိုမမြင်ချင်းမမြင်ချစ်မိရဲ့ခလေးမလေးကြီးရတာအနေအေးပြီးလေမရင်ကြီးရဲ့ပုံစံလေးဘာသာတရားလည်းကန့်ဆိုင်ပြီးလူကြီးမှန်တဲ့ပုံစံလေးအခုခေတ်မင်းကလေးတွေအများစုလူကြီးတို့မတတ်မတ်ကြအောင်ဒူးပေါ်ပေါင်းပေါ်ဖော်ဟိုက်ဝစားကြပြီးနိုင်ကလက်တက်ဖျားသွားကြောင်းတက်ဟေးပြပြီးလူကွေရပျော်ပါကျူးနေကြအဲ့တဲ့တဲမာလိုမင်းကလေးမျိုးမပါဘူးသားဒါဆိုမမရတဲမာကိုချွေးမတော်ကျင်နေပေါ့ဟုတ်လားချွေးမတော်ကျင်တာထက်သူ့ပုံစံလေးကိုသဘောကျတာချစ်တာဒါကမမစိတ်သဘောထားကိုပြပြတာဒါစိတ်ကိုတော့မမပြောလို့ပါဘူးသူ့မိခင်စကားကိုမတွန့်ပြန်မဲနှုတ်စိတ်ကနားထောင်နေလိုက်တယ်အနေအေးတဲ့ဖေဖေကတော့မမစကားကြီးပြုံးကနားထောင်နေလေရဲ့မခွေးမကတော်တထေးသားရဲ့အနေထိုင်ဆုတ်ချပြီးမြေကြီးကြီးကလက်ညှိုးထုတ်မလွယ်ဘူးတော်ရဲ့တော်ရွာကြီးမှာတိုက်တာကားမရှိရင်နေပါစေမြေရှိရင်တထေးပဲသားမခွေးမတို့ကဆွေစင်မျိုးဆက်ရိုးရိုးကုတ်ကုတ်နဲ့ရှာပွေစုဆောင်ချမ်းသာလာကြတာမမပြောပုံအရဆိုရင်တော့မြေခောက်တရာကျော်အထိပိုင်ဆိုင်နေဆိုပဲကွဟွန်းမိမတယောက်မိကိုရဲစိတ်နဲ့လက်မထက်ချုံမမေကျွန်တော်ယောက်ျားတယောက်ပါကျွန်တော်ချွေးသွေးနဲ့ရှာလို့ရတဲ့ငွေကြေးနဲ့ပဲကျွန်တော်ယူမဲ့မိန်းကလေးကိုလှအောင်ဝါအောင်ထားနိုင်ပါရဲ့မမေနောက်ပြီးကျွန်တော်တို့ချင်းကအရင်မချမ်းသာတော့တတလုံးဖူးဖူးလုံးလုံးနဲ့မကြောက်မကြနေထိုင်နိုင်တဲ့အခြေအနေမျိုးပါသိပါရဲ့သားရဲ့မိမရသဘောတရားပြောပြတာပါတဲမလေးကိုตาလက်ထက်နိုင်ရွှေပေါ်များထက်တဲ့အခြေအနေဆိုတာตาတိအောင်ပြောပြတာပါဟုတ်ကဲ့ပါ
ဒါအဲ့ဒီကလေးမလေးကိုလက်ထပ်နိုင်လားဆိုတာတေချာစဉ်းစားကြည့်ပါဦးမယ်။အေးပါတေချာလေးစဉ်းစားပါ။မင်းမကတော့ဒါကောင်းကြီးလက်ခံတာပဲလို့လားတယ်။ထိုင်မဲ့ဒါသဘောဆန္ဒအတိုင်းစဉ်းစားဆုံးဖြတ်ပါသား။ဟုတ်ကဲ့ပါမမေ။မမေစီကအမေဖြေစကားတွေတိတ်ဆိတ်သွားမှသူကောင်းကိုဖြေစေတတ်သားဆိုတာမောင်းလာရတော့တယ်။ကာမောင်ရဲ့သူစိတ်တရားခန္ဓာနဲ့မကက်ဝေဝဲလွင်ပါနေရတယ်။လူမမြင်နိုင်တဲ့သူနှလုံးသားသူ့ရင်ဘတ်ထဲမှာအကျဉ်းသားဆိုရဲသူချစ်သူမိန်းကလေးကလူမသိသူမသိအောင်သူ့ကိုနှိပ်စက်အနာယူနေခဲ့ပြီမဟုတ်လား။မင်းအရန်ရက်ဆက်တဲ့အကျဉ်းသားရဲ့မောင်ချစ်တယ်ကိုမင်းဥပျက်ခါပြုတ်ခဲ့တယ်။ကြော်ခံရက်ဆက်နိုင်လို့နဲ့မင်းဆောင်ခိုင်းခဲ့တဲ့၃နှစ်ဆိုရဲကာလမျောလင်းတကြီးနဲ့တစ္ဆာရှိရှိမောင်ဆောင်နေပေးခဲ့ရပါ။အချိန်နဲ့တော့မင်းစီယာရောက်ရှိလာတာကလက်ထပ်ဖိတ်စာအပြားလေးတည်းလားအကျဉ်းသား။မောင်လိုချင်တာအဲ့ဒီဖိတ်စာမဟုတ်ဘူး။မောင်လိုချင်ခဲ့ရမောင်နဲ့အကျဉ်းသားရဲ့ပန်းရောင်ဖိတ်စာလှလှလေးပါအကျဉ်းသား။အတိတ်တို့အမှတ်မထင်ဝေဝဲလာခိုက်ရှင်ဟာတစ်စစ်စစ်နဲ့နာကျင်ကနှလုံးပြင်ဆူအောင်လာရတယ်။တကြိမ်တခါပဲချစ်သူရေးစားထားခဲ့ဘူးတာသူ့ဘဝမှာအကျဉ်းသားတယောက်ပဲသူ့ဘဝတွေဝင်ခွင့်ပေးခဲ့ရလေတယောက်ဆိုဆိုသလောက်သူ့နှလုံးသားကိုရေရဆက်ဆက်ချီးမွားပစ်ခဲ့သူဟာလေသူ့ချင်းအောင်ဆုံးသောအကျဉ်းသားဆိုရဲမိန်းကလေးပါပဲမင်းကိုမေးပြပစ်နိုင်ဖို့ကိုနှလုံးသားကိုဘယ်မိန်းကလေးနဲ့အစားထိုးဖြည့်ဆည်းပြရမှာလဲအကျဉ်းသားအရန်လဲချက်တလို့အရန်လဲမုန်းတယ်ဒါပေမဲ့လေတရက်ကလေးမှမပြစ်လို့မရနိုင်ခဲ့ဘူးအကျဉ်းသားအရိခန်းစားချက်ကနေရုံထွက်လွမြောက်ပစ်ချင်ပြီအကျဉ်းသားမောင်ဘာလို့ရမလဲခန်းစားအသက်တာစီရဲ့အကြံဉာဏ်မျိုးမင်းမောင်ကိုအကြံပြုပေးပါတော့လား။သပင်အရှိကြီးဖြန့်ချထားပြီးလှပတောင်းဖြောင်းလို့နဲ့ရွှေမန္တလေးသူစစ်စစ်အကျဉ်းသားအလှမျက်နှာလေးကိုပြန်လဲမြင်အောင်မိကြိုက်သူနှလုံးသားတို့တဖန်ပြန်လဲကအကွဲနာကျင်လာရတယ်။နာကျင်ခြင်းမှလူငယ်ချမ်းသာခွင့်ပြုပါဖရာသခင်။တီတိုးလေးရွှေစုံနေမိသူကငင်းကျော်ဆိုတဲ့မန္တလေးသားလူခန့်ချော်ကြီးတယောက်ရဲ့တစ်တခိုးဆူတောင်းရွှေစုံနေမှုရဲ့ပေါ့။ပူချင်းရသူကပူနာကျင်ခန်းစားရတယ်ဆိုတာအချစ်ပိုခဲ့တဲ့သူသားလေအတိဆုံးပါလေ။ကြည့်ခွေမကြောင့်တဲမအဆက်ကွဲပြီကိုကိုငင်းကြော့အကောင်လေးအင်းကလေးထွက်သွားပြီဆိုတဲ့ပုံမှန်ဘေးကပြေးထွက်လာကကြည့်ခွေမကိုတဲမရန်ထောင်ပြစ်လိုက်တယ်။ကိုယ်လေလူတိလာလိုက်လို့အေးကိုမိသားစုသူ့မိသားစုဒီနှစ်စုပဲတည်အောင်။ဒါနဲ့တဲမအငင်းခံလိုက်ရပြီမဟုတ်လားကြည့်ခွေမလောလောဆယ်တော့ငင်းခံရတာပေါ့အေးဒါပေမဲ့ပြောမရအောင်ဖူးစာဆိုတာရှိသေးတယ်။ကြည့်ခွေမကလည်းအငင်းခံရမယ်ဆိုတာကြည့်ခွေမအဲ့ဒီကိစ္စဖွင့်ပြောလိုက်ကလေးကတဲမတည်ထားပြီးသားပါနဂိုတိတ်တကိုချစ်နေမိတာမှလူမသိသူမသိကြည်နှူးရင်ခုံဖို့ကောင်းတဲ့ရဲ့အခုဆိုကြည်ခွေမဘက်ကမင်းကလေးရှင်တမ်းမဲ့စိုးအတင်ကြီးထိုးပေးနေရတော့တဲမသဘောမကျပါခုတော့ကြည်ခွေမလိုရကြောင့်အဆက်ကွဲရပါပြီလေဟုတ်ပါကြည်ခွေမကလည်းကြည်ခွေမကြောင့်ညီမလေးအဆက်ရသွားပြီထရီညီမလေးကတပားသူအငင်းခံရမယ့်အစားမျိုးမှမဟုတ်တာယောက်ျားမရတော့ဘာအရေးလဲထရီညီမလေးကိုတသက်လုံးပြေဆိုစောက်ရှောက်လို့ရနေရပဲ ਉਹ မထွေးရလေသူမဘက်ကဝင်ထောက်ခံနေတော့ကြည်ခွေမမျက်နှာကြီးရှုံ့မဲ့သွားလိမ့်ပြီဟဲ့ညီမချမ်းချမ်းသာသာနေရဖို့ငါအင်တာဗျူခိုင်းတာမဟုတ်ဘူးငါတို့မျိုးဆက်တုံးပါဆိုလို့အင်တာဗျူခိုင်းနေရဟဲ့သိရလားငါတို့မျိုးဆက်ကသူ့တယောက်ပေါ်မှာပဲမူတည်နေရသူအင်တာဗျူခိုင်းမှုဆိုရင်နင်တို့နှစ်ယောက်အင်တာဗျူကြဒါပဲကြည်ခွေမတယောက်မထွေးစကားကိုစိတ်ဆိုးသွားလိမ့်ပြီဒါကြောင့်မထွေးနဲ့သူမစီမျက်ဆောင်ကြီးထိုးပြလိုက်ပြီဒေါနေမော်နဲ့အင်ပေါ်တက်တက်သွားလိတော့တယ်အဲ့ဒီကမှသူမလည်းမထွေးမမြင်အောင်လေပူတစ်ချက်မှုတ်ထုတ်ပြလိုက်တော့တယ်ကြည်ခွေမလောပုံနဲ့စိတ်ကူးရင်ချစ်နေရတဲ့အချစ်စိတ်ကူးလေးတောင်ပြက်ချင်ချင်ဖြစ်နေရပြီကြည်ခွေမရဲ့ဘလို့သာတဲမလေးကိုတားလက်ထပ်ယူမယ်ဟုတ်လားသာဟုတ်တယ်မိမိအမှန်ကိုပြောရရင်ကျွန်တော်ကြောင့်ဖေဖေနဲ့မိမိမြင်းမချီရမှာစိုးတယ်ကျွန်တော်အိမ်တော်မပြုတ်ရင်ကျွန်တော်မျိုးဆက်ပြတ်သွားလိမ့်မယ်အဲ့လိုဖြစ်မျိုးအယောက်မခံနိုင်ဝင်မိဒါကြောင့်မို့တဲမဆိုရဲ့မိန်းကလေးကိုမိမိလဲချစ်နေရတူတူအချင်းစာရိုက်တာမုံရီတာရောရုပ်ရည်သွေးမြေရရောအားလုံးခြုံငုံသုံးသက်လိုက်ပြီးခေါင်းကြီးလက်ခံလိုက်တာပါမိမိဟဲဝမ်းသာလိုက်တာသားရဲ့ဒါမှအမေသားအလေးမတော်ကြီးသူ့ရဲ့ကောင်းကြီးလက်ခံမှုကြောင့်မိခင်ပြုံးပျော်သွားရပါပြီမိခင်ကြီးပျော်ရွှင်နေရမြင်တော့သူလည်းပျော်ရွှင်ကြည်နှုတ်မိရပေါ့ဒါကလေအကျဉ်းသားဆိုရဲ့ချစ်ရသူမင်းကလေးကိုတတိမိရသည်ခင်အခိုက်တက်လေးမှပေါ့ဟေးမဖြစ်နိုင်ဘူးကြားလိုက်ရတဲ့စကားဘလို့မှထင်မဲ့ယုံနိုင်ပွေရမရှိတဲ့စကားဗားတဲ့ကိုကိုငင်းကျော်ဟာတဲမအောင်လက်ထပ်မယ်ဆိုပေကြည်ခွေမရဲ့ပီတိရှုံးစုံနဲ့မျက်နှာကြီးနဲ့ဆိုလာတဲ့စကားဟုတ်မှလည်းလို့ပါကြည်ခွေမရေတော်နေကြညီမလေးအဆက်ကွဲနေပါမယ်။သူမနေတူမအေးမလည်းကြည်ခွေမစကားကိုယုံကြည်မှုမရှိပဲ။အိုအေးဟုတ်လားမဟုတ်လား။ညနေသူတို့လာမှာပဲစောင့်ကြည့်ကြတော့ညနေဆေးဆက်ပွဲအတွက်လူကြီးရေတွားဖိတ်ကြထားအောင်မယ်။သူတို့ကမန္တလေးကနေရေကဲမုံကိတ်မုံတွေဝယ်လာခဲ့မယ်တဲ့။နင်တို့ညီမလက်ဖက်ပွဲရင်းနေချမ်းဖူလောင်ပြင်ဆင်ထားကြ။ဟုတ်ကလေးမအထည်ဆိုင်သွားပြီးတတပတအင်းကြီးလေးတွေတွားဝယ်ယူကြည့်။ရော့ငွေသုံးသောင်း။ကြည်ခွေမသူမလက်ထဲငွေသုံးသောင်းထိုးထည့်ပေးရဲ့။မထွေးမနဲ့မအေးမကြည်ခွေမစကားကြောင့်ရောင်ချာချာဖြစ်ကကြောင်မီရက်နေကြတယ်။ဟဲ့ဟိုညီမဘာကြောင်ကြည့်နေရလဲလှုပ်ရှားရှိရလှုပ်ကြလိဟဲ့ဟုတ်ဟုတ်
အမနှစ်ယောက်ရောင်းတောင်းပေါင်းတောင်းနဲ့မိဖို့ကန်နဲ့ဝင်သွားတယ်။ကြီးခွေမလည်းလုံကြီးတူတူပြင်ဝဲကရွာထဲထွက်သွားလိမ့်ပြီ။ဒီတော့မှသူမလည်းကြီးခွေမပေးရဲ့ငွေတွေကိုလက်ထဲဆုပ်ကင်ထားပြီးသူမအခန်းရှိရာပြစ်တက်လာခဲ့မိတော့တယ်။မယုံနိုင်ဘူး။မယုံနိုင်သေးဘူးကိုကို။ကိုကိုနဲ့တင်မှာလက်ထပ်မယ်ဆိုတာမဖြစ်နိုင်ဘူး။တင်မှာအိမ်မက်နေရပါ။ကိုကိုအစွဲလန်းလုံပြီးတင်မှာအိမ်မက်နေရပါ။ဒါဆိုအဲ့ဒီအိမ်မက်ကနေအမြန်နိုးထားခွင့်ပြုစီခြင်းပြီ။အိမ်မက်ထဲမှာပျော်ရွှင်ကြည်နွရာထက်တကယ်လက်တွေ့ဘဝမှာစိတ်ကူးရင်ပျော်ပိုက်နေရတာပဲတဲမမတ်တဲ့ကိုကိုအပျော်ကြီးပျော်ပြီးကမှအိမ်မက်ကလက်နွရာရဲ့အဖြစ်ကိုတဲမမကြိုက်ဘူးအရန်ကြောက်တယ်ကိုကိုဒါဟာအိမ်မက်လားလက်တွေ့လားဆိုတာဘလို့နည်းနဲ့တဲမခွဲခြားယုံစားရမှာလဲကိုကိုငိမ့်ကြောတဲမလက်ရှိဖြစ်ရကိုမယုံကြည်နိုင်သေးပဲအေးရထက်ပက်လက်လေးလှဲကတုံတုံဆက်ဆက်လေးဖြစ်နေရတော့တယ်နားရှိလို့သာကြားရတဲ့တဲမရဲ့ဟုတ်ရောဟုတ်ရဲ့လားလို့နင့်စီပြေးလာမိရတာနင်းရဲ့ကိုငိမ့်ကြောတဲ့ရွာရဲပြောဆိုနေကြတာနှံ့နေပြီငါမယုံလို့နစ်စီလာမေးကြည့်အားဝိုင်းစိန်မကသူမအခန်းထဲဝင်လာပြီးကိုငိမ့်ကျော်နဲ့သူမတရင်မှန်မှန်မှန်လာထောက်လှမ်းတယ်အဲ့ဒီကသူမလည်းလဲနေရကနေငုတ်တုတ်လေးထထိုင်လိုက်ပြီးမနဲ့ကြီးခွေးမပြောပြတာပဲကိုကိုငိမ့်ကျော်ကငါနဲ့လက်ထပ်မယ်တဲ့ငါမယုံသေးဘူးမယုံကြည်နိုင်သေးဘူးအင်းမက်မက်နေရလို့ပဲငါယူဆတယ်ငါ့ကိုအသားနာဆွဲစိတ်ပေးပါလားယင်ဝိုင်းစိန်မသူမစကားကြောင့်ဝိုင်းစိန်မကသူမမျက်မှောက်ကုတ်ကားကြည့်တယ်ပြီးနောက်သူမလက်မောင်းသားလေးကိုနှာကျင်လေးအောင်ခက်ကြမ်းကြမ်းလေးဆွဲစိတ်တယ်။အော်အရန်လာတဲ့ဝိုင်းစိန်မရဲ့နေမဲနာအောင်စိတ်ပေးဆို။ကဲအိမ်မက်လာတကယ်လားဆိုတာကိုရိုင်းသာခွဲကြမ်းစိတ်ပြားပြီးတော့ငါသွားပြီ။နင်းစစ်ဆက်ပွဲအတွက်ဝိုင်းကူလုပ်ပေးမလို့။အင်းမနှာကျင်သွားတဲ့လက်မောင်းလေးကိုကြံလက်တစ်ဖက်နဲ့အသာပုတ်လိုက်ပြီးဝိုင်းစိန်မစကားကိုကောင်းကြီးဖြေလိုက်တယ်။ကိုကိုရဲ့တကယ်ကြီးပဲကိုကိုနဲ့ပေါင်ဖက်ရတော့မှလာရင်တဲမရင်နဲ့ခုံလိုက်တာကိုကိုရဲ့အိမ်မလာလက်တွေ့လားဆိုတာယုံစားဖို့ဝေဝါးနေစေပစ္စုပန်အခြေအနေမှောင်းကိုကိုငိမ့်ကျော်ရဲ့ကောင်းဟွန်တီးတဲ့အရှိကြီးကတက်သေးပြလာတယ်။ဟဲ့တဲမအခန်းထဲဘာလုပ်နေရလဲထွက်လာခဲ့တော့လေဟဲ့ရှင်ဟုတ်ဟုတ်ကဲ့ကြည်ခွေမအေးရထက်ခွေရော့ရော့လေးလှဲနေရကနေကိုကိုငိမ့်ကောင်းဟွန်တီးတဲ့ရောကြည်ခွေမရဲ့အလော30អော်ခေါ်လိုက်တဲ့ကြောင့်အဝေစားကမန်းကနဲ့လက်ကမန်ရှိခတားရရက်လိုက်ပြီးအခန်းထဲကထွက်လာခဲ့တော့တယ်။ရှင်နေအရန်တုံနေရပြီကိုကိုရဲ့စတစ်ကော်လန်အင်ကြီးဖြူနဲ့ပိုပစိုးပိုင်းအောင်ဖြော့ဖြော့ဆင်မြဝက်ဆင်ထားတဲ့ကိုကိုစတိုင်ဟာမြင်ရသူတိုင်းရင်သက်ရှူမောဝေရကောင်းလာတယ်။အသားညူစိတ်နေပေမဲ့အသားရည်စုပြေလွန်းလာကြောင်းအသားဖြူအားထပ်ပြီးကိုကိုအသားရည်တို့နူးညံ့ဝင်မော့နေရဲ့။ရှည်လျားတဲ့အရက်အမောင်းကိုတောင်ဖြောင်းစမက်ကြတဲ့အစီပိုမရှိရဲ့ခန္ဓာကိုယ်ထွထွားကြီးဟာပန်ပိုးပေးနေတော့ကိုကိုဟာမြင်သူတိုင်းငေးမောရတဲ့လူကြောကြီးတယောက်ဖြစ်နေရပြီပေါ့။တဲမဟိုမှာသွားထိုင်။အယောက်ထက်အဲကန်းဝါရောက်တာနဲ့ယမီရဖားရီနဲ့မျက်နှာချင်းဆိုင်ထိုင်နေတဲ့ကိုကိုငိမ့်ကျော်နာကြေခွေမသွားထိုင်ဖို့အမိန်ပေးလာတယ်။ဝါစုံလိုင်းလိုတင်းငိမ့်မှုမရှိရဲ့သူမစိတ်တော်ကရိုင်းနေကျင်တဲ့ခြေလန်းနေတဲ့အတူကိုကိုငိမ့်ကျော်အနာကတ်ထိုင်ရပြီပေါ့။ကိုကိုအနာကတ်ထိုင်လိုက်ပြီးဆိုတော့ဒီရော်တော်ပါနှကောင်အတွင်တိုးဝင်လာတဲ့ဆူရှပြင်းပြတဲ့ရေမွေးရနဲ့ပြင်းပြင်း။ဟုတ်ကဲ့လူဆုံပြီဆိုတော့စစ်ဆက်ပွဲစပါတော့မယ်ခင်ဗျာ။နဖတ်မိပါများအနေနဲ့ဘလို့ပဲပုံစစ်ဆက်ကြောင်းလဲကြမယ်လို့စိတ်ကူးထားကြလဲဗျ။ပြောကြရှိရအောင်စစ်ဆက်ပွဲမှာပုံမွေလင်းလင်းပြောဆိုညှိနှိုင်းကြပါခင်ဗျာ။ရမီရပတူရဲ့ဆစ်ဆက်ကြောင်းလန်းခြင်းနေတဲ့စကားသူမနာရဲတိုးဝင်လာတယ်။နောက်ပိုင်းစကားကြီးကြောင့်တဲမနာတဲ့စိတ်ထဲတိုးမပေါက်တော့တဲမစိတ်အာယုံတဲ့နေရယူနေရကအနိကမ့်မြင်နေရတဲ့ကိုကိုလက်ခုံပေါ်ကမွင့်ညင်းနုနုအရှိကြီးရဲ့စီကိုပေါ့။နောက်ပြီးအတိပဲမဲ့ကိုကိုဝယ်ထားတဲ့ပိုပစိုးပန်းရောင်စီလေတဲမအကြီးကိုရောက်သွားပြန်နေရဲ့တဲမအကြီးတွေသာကိုကိုခန္ဓာကိုယ်ကြီးစီပြန့်လွင့်နေပေမဲ့ကိုကိုကြီးတို့ကတော့နှုတ်နှစ်ဖက်ပြောဆိုညှိနှိုင်းနေတဲ့ရမီရဖာလူကြီးတွေစီအကြီးရောက်နေခဲ့ရပေါ့။ဒီလိုနဲ့သူမနဲ့ကိုကိုငင်းကျော်ရဲ့စိတ်ဆက်တောင်းရပွဲကြီးကမြ мян ဆန်ဆန်ကြီးပြီးဆုံးသွားရဆိုပါတော့ပွဲပြီးအောင်လည်းစားကြတော့ကြရေကြမောကြနဲ့အေကန်အတွင်ပြပန့်ခတ်မြရွေသွန်းလာလှူရှားနေကြတာပေါ့တဲမာကတော့အစ်ဆက်နေရဲ့ချောကလက်ရေခဲမုံကိုကေမုံနဲ့ရောစားနေလိုက်ပြီးကိုကိုမြွနာချောချောကြီးကိုခိုခိုကြည့်နေမိခဲ့ရပေါ့လေတဲမာရှင်းကိုကိုအမတ်တမဲကိုကိုရဲ့ခေါ်မှုကိုအထိတ်တလန့်ပြန်ထိုးမိရကကိုကိုတဲ့အော်ကိုကိုရဲ့လားဟုတ်တဲမထက်အသက်ကြီးလို့ကိုကိုလို့ခေါ်မယ်နော်။ရပါတယ်ခေါ်ပါ။ဟုတ်ပြောကြရှိလို့တနေရာလိုက်ခဲ့ပါလား။ရှင်ဟုတ်ကဲ့ကိုကိုပြောကြရှိရဲဆိုတော့ဘာစကားကြီးများပြောမှာပါလဲဆိုပြီးရင်ထိတ်ကကိုကိုခေါ်ရနောက်တဲမလိုက်ခဲ့ရတယ်။အဲ့ဒီနေရာကအင်းရောက်ထက်ကအခန်းလို့တစ်ခုစီ ਉ ပေါ့။အခန်းထဲရောက်တော့တုံရင်ရဲ့တန်လေးနဲ့သူမမေးလိုက်ရတာကဘာပြောချင်လို့လဲကိုကို။သူမမေးလိုက်တော့ကိုကိုကနှစ်ချိုက်စွာပြုံးနေပြီးမှလုံကြီးစောက်ထိုးကြီးဝတ်ထားလို့အဲ့ဒါမင်းသိအောင်တိတိစိတ်ခေါ်ပြောတာပါ။ရှင်အမေရှက်လိုက်တာတဲမတကောလုံးရှက်စေကြောင့်တော်ရင်ကမျက်နာလေးနှီးရဲသွားရလေတော့တယ်ပြီးတော့ချက်ချင်းဆိုသလိုကိုကူရှိရနေပြစ်ထွက်ကအပေါ်တက်အခန်းစီပြစ်တက်လာခဲ့လိုက်တော့တယ်ရှက်လို့သေးရောမေးချက်တော့အောက်ပိုင်းကစောက်ထိုးဝတ်ထားတဲ့လုံကြီးအထက်စင်ကြီးကိုငုံကြည့်ပြီးနမောနမဲနိုင်လုံးနဲ့သူမဖြစ်ကိုကို့ဘာသာအသေးအကား
စိတ်မနိုင်ခဲ့မရခုံပေါက်ကညနာလေးငိုမဲ့မဲ့ဖြစ်နေရတော့တယ်ကိုကိုနဲ့စတဲ့ပတ်တရားရင်နေမှာပဲအဆက်ကွဲရည်လို့ကိုကိုရဲ့ရှက်လိုက်တာကိုကိုရဲ့အညာပျော်ရွှင်ခြင်းတို့ရန်ခုံရခြင်းတို့အပြင်ရှက်စိတ်တွေပါတဲမှာခန်းစားချက်တို့စီမြော်တိုးဝင်နေခဲ့တယ်အပျော်လွန်ရသလားရှက်လဲရှက်ရပါတယ်ကိုကိုရဲ့ကိုကိုနဲ့သူမအဖြစ်ကတကယ်ဖြစ်ရမှန်းဆိုတာစစ်ဆက်ပြီးနောက်နေမှာပဲတဲမှာလက်ခံယုံကြည်လာနိုင်တယ်အဘေကြောင့်ဆိုတော့တဲမှာမင်္ဂလာဆောင်ကိုလာဆန်း၃ရက်နေမှာစီစဉ်ထားရဲ့အကြောင်းជីခွေမဘက်မြေဆေအကတင်ပြီးကိုကိုဘက်ကနှစ်ထပ်တိုက်တစ်လုံးနဲ့ခြံကြီးတစ်ချံကားတစီတင်ထောင်းကြောင်းအဘအာရင်တန်တန်နဲ့ជីခွေမစမြုပ်ပြန်ကပြန်ပြောင်းပြောပြလာခြင်းဖြစ်တယ်။ဒီလိုဆိုတဲမှာမင်္ဂလာဆောင်ဘောကနောက်၃ရက်ပဲလူရောပေါ့ဖះရည်တကယ်ကိုကန်တရားတဲမှာဘက်မှအပြေဝပံပိုးပေးနေခဲ့ရပါလား။မကြမီကြာရောက်တော့မဲ့မင်္ဂလာဆောင်အခန်းနာကိုလက်ချိုးရည်တွေ့ရင်ညဆန်လုံးနဲ့ဖြစ်ကြောင်းအသက်ရှူဖို့ပင်တဲမှာမိနေခဲ့ရပြီလေ။မင်းကလေလှုပ်လိုက်ရင်အလွဲလွဲအချော်ချော်ကြီးပဲ။ကြိုက်လိုက်တာလဲမိုးမမြင်လေးမမြင်။အဲ့ကိုကြီးရှေ့ရောက်သွားရင်လေမခုတ်တက်တဲ့ကြောင်တငယ်လို့ခြေတုံလက်တုံနဲ့။သူမဆက်ဆက်ပွဲတုံးကလုံကြီးဆောင်ထိုးဝင်းမိရဲ့အဖြစ်ကိုဝမ်းစိမ်မာကိုပြန်ပြောင်းပြောပြနေမိခြင်းဖြစ်တယ်။ဒါကိုဝမ်းစိမ်မာပြန်လဲကသူမကိုအပြစ်တင်နေရမဟုတ်လား။ဒါကဝမ်းစိမ်မာအပြစ်မဟုတ်ဘူး။သူမအပြစ်ပဲလေ။ရှက်မိလို့သာအဆက်ပေးဖဲ့ပြီးနေကိုရင်ဖွင့်ပြောပြရတာပါ။အမှန်တော့မင်းကလေးဘက်ကစကြရတဲ့အဖြစ်မျိုးလုံးဝသဘောမကျဘူး။ဒါနဲ့ငါနဲ့ကိုကတကယ်ပဲလက်ထပ်ရတော့မှလာရင်ဝိုင်းစီမဝိုင်းစီမလည်းလေးတစ်ဖက်ကိုကိုင်လှုပ်လိုက်ပြီးသူမမေးမိရဲ့။တကယ်မဟုတ်ဘူးတဲ့ဟေးအလကားတက်တက်အိမ်မက်မက်နေရတဲ့ဟုတ်ပြီလား။အဲ့ဖွားဟဲ့ဖွားဟဲ့လွှဲပါစီဖဲပါစီ။ဟွန်းအဲ့လိုပြောမှမိမအဖြစ်မှန်လက်ခံမှာ။ဒီအိမ်မက်လားတကယ်လားဆိုတာယူငါ့ကိုမေးလို့မပြီးတော့ဘူး။ငါမယုံကြည်နိုင်လို့အံ့ဩလို့မေးရတာပါဟ။ညနာပြုံးပြီးလေးနဲ့တဲမောင်ဆုလိုက်တော့ဝိုင်းစီမကမျက်စောင်းကသူမထံဝဲလာတယ်။ဘာပဲဖြစ်ဖြစ်ကိုကိုနဲ့အတူတူရှိကြတော့မှဒါအမှန်တရားဆိုတာတဲမလက်ခံမယ်ကိုကိုအခုတော့ရခုံတဲ့တဲတဲနဲ့ပျော်စရာနည်းရလေးကိုတဲမဆောင်ဆိုင်နေရပြီလေအရန်ချစ်တယ်နော်ကိုကိုမြို့ကြီးသားအောင်စဘောရုံချောမောင်ငင်းကျော်နဲ့တောရကလေးကအချော်လာထိတ်ကောင်းတင်မတ်တဲမတို့ရဲ့လက်ထက်မင်္ဂလာပွဲလေးကနှစ်ဖက်ဆွေမျိုးမိသင်္ဃာတွေနဲ့ရမီရဖအပြိုလူပြိုကာလာသားကောင်းအပြိုကောင်းနေနဲ့သူ့တော်ဝင်ကိုတော်ဝင်ခွဲဝေရစီကခန္ဓာတိုင်းမြဲစွာကျင်းမပြည့်စည်ခဲ့တယ်သူတို့သမီးတို့မင်္ဂလာဝတ်ဆောင်လေးကပန်းနုရောင်ပိုးအင်ကြီးနဲ့တောင်မျိုးကျိတ်အစင်နှုတ်ကလေးကိုဝတ်စားဆင်မြန်းထားတယ်။နကိုရှင်ဆွဲအလှလေးနဲ့မိကက်ဆရာရဲ့လက်ရာအဲ့နှစ်ခုပေါင်းဆက်ကအလှကြီးလှနေရတာကတဲမာဆိုရဲ့မိမချော်လေးပဲပေါ့။ထိုနည်းတူသူမလေးပဲကခညာချောမောနိုင်လို့နဲ့မဒလေးမျိုးစားလေးပွားပွင့်ုံပိုင်ရှင်တတိသားချော်ချော်လေးကမောင်ငင်းကျော်လို့အမည်ရတဲ့သူတို့သားလူချောလူခန့်ကြီးပဲပေါ့။အသက်အလိုရ၁၀နှစ်တတိမြောက်ကွာဟပင်မဲ့ရွေတို့မတိမ်မင်းလို့သာယူဆသတ်မှတ်ကြတယ်။ဒါလေချောမောနုပြိုလိုနဲ့မြို့ကြီးသားရဲ့ဖုံးကံပါရမီကြောင့်လို့ဆိုရမယ်ဖြစ်တယ်။တဲမှာစိတ်ရှုပ်နွမ်းနေဟန်နဲ့ကိုကိုလက်တစ်ဖက်ကိုချိတ်ဆွဲကကိုကိုသွားရဧကန်ယာနပါလာရတယ်။မလဲစဘူးလိန်ထားရတဲ့မိကက်ထူထူတွေနဲ့ကြည်ရက်နေရဲ့အင်ဂျင်ဝဲစားရေးကြောင့်တဲမှာစိတ်ရှုပ်နွမ်းနေဟန်နဲ့ကိုကိုလက်တစ်ဖက်ကိုချိတ်ဆွဲကကိုကိုသွားရဧကန်ယာနပါလာရတယ်။မလဲစဘူးလိန်ထားရတဲ့မိကက်ထူထူတွေနဲ့ကြည်ရက်နေရဲ့အင်ဂျင်ဝဲစားရေးကြောင့်တဲမှာစိတ်ရက်ကမွန်ကျက်နေရလိမ့်ပြီ။တဲမှာအိုက်နေလားအဝဲစားလဲဝဲရင်ဝှစ်ချေတော်လေမဟုတ်ရင်ပွဲရပြီးနေပြီပဲမြို့ဟာအတိမိတ်ဆွေနဲ့အေကန်စကားပြောနေရကနေသူမစီအရေးတူပြောဆိုလာတဲ့ကိုကိုစကားကြောင့်ပူလောင်အိုက်ဆက်နေတဲ့စိတ်တွေပင်လွင်မြောက်ကကျဉ်နုပီတိဖြစ်မိသွားတယ်ဟုတ်အဲ့လိုလုပ်လို့ရလားကိုကိုရပါတယ်ပွဲရပြီးနေပြီဟုတ်ကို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 စကားကိုကျင်းတဲ့အပြုံလေးနဲ့ကောင်းဆက်ပြလာခဲ့ပြီးတဲမအိမ်ထဲဝင်လာခဲ့တော့တယ်မင်္ဂလာမန္တကတဲမတို့အင်ရှိဆောက်လုပ်ကျင်းမာတာမဟုတ်လားအိမ်ထဲရောက်တာနဲ့အပေါ်ထက်အခန်းစီဝင်လာခဲ့ပြီးအဝတ်စားတွေချွတ်လဲကအင်းလေးအဝင်းနဲ့လဲလဲဝင်လိုက်တယ်။ဟာအခုမှနေတာထိုင်တာရှိသွားတော့တယ်။အိတ်ကတဲ့ထက်ပလက်လေးလှဲချပြီးတူတူလေးရွတ်ဆူလိုက်တယ်။စိတ်ရောလူရောပင်မနှွမ်းတာကြောင့်တဲမခေတာမြအိမ်မောကျသွားတယ်။ခဏတာအိဆက်မှုမှလည်းကိုကွာအိမ်မက်တဲ့အလဲလာနေသေးရဲ့လေ။တကားဝင်ဟိုတဲမရှင်ဟုတ်ဟုတ်ကဲ့ကိုကို။မိကနေအိပ်ပျော်သွားရကနေအခန်းတကာဖွင့်ခိုင်းလာတဲ့ကိုကိုအတန်းကြောင့်တဲမငေါကနေထားထိုင်ပြစ်လိုက်ပြီးအခန်းတကာစီအပြေးကလေးရောက်သွားရတယ်။ပြီးတော့အခန်းတကာဖွင့်ပေးလိုက်တာပေါ့။အိနေရလာတဲ့မှာဟုတ်ခဏအိပြော်သွားတာကိုကိုအော်ကိုကိုကအော်တခွန်သာဆိုပြီးမင်္ဂလာအဝတ်စားတွေချိုလဲလိုက်ပြီးအိနေအဝတ်စားလဲဝဲလိုက်တယ်ပြီးပြီဆိုမှသူမရှိရာလှမ်းကြည့်လာပြီးအဝတ်စားတွေထဲတော်လေးတဲ့မှာမြို့ပြန်ကြမယ်ရှင်တဲ့မှာမြို့လိုက်နေရမှာပေါ့ဟုတ်လားကိုကိုနဲ့အတူမြို့ကိုလိုက်နေရမယ်ဆိုတော့လေကြည်ခွေမနဲ့အမတွေကိုပြုံးစားကြည့်ခွဲရမှာမို့ဝမ်းနေစိတ်မကောင်းဖြစ်ကညည်ရီဝဲပြန်နေတစ်ဖက်ကတွေးကြည့်ပြန်တော့လေကိုကိုနဲ့အတူပေါင်ဖက်နေထိုင်ရတော့မှာမို့တဲမအတိုင်းမသိပျော်ရွှင်ကြည်နူးမိရပြန်ရောအရန်နဲ့ပျော်မိသလိုမိသားစုနဲ့ခွဲခွာနေရမှာမို့တစ်ဖက်မှာလည်းဝမ်းနဲ့နာကျင်ရတယ်တွေးဟာစိတ်တွေနဲ့ပြားများနေရတာပါလားကိုကိုရဲ့ကိုကိုနဲ့အတူမြို့မပြောင်းခင်လေးကြည်ခွေမနဲ့အမနှစ်ယောက်ကိုထိုင်ကြတော့ပြီး
နှုတ်ဆက်လိုက်တယ်။အမနှစ်ယောက်ကဝမ်းနဲ့ဝမ်းသာဖြစ်ကအတန်အတွက်မငုံယုံတမဲမျက်ရည်ဖြန်ဖြန်ကျလာကြတယ်။ကြည်ခွေမကတော့လူကြီးပြီးပြီးတရားသိသူမို့အပြုံးမပြတ်ပါပဲ။ဟိုကြလေးလေးမမနေပါသမီး။မောင်ငင်းကျော်ကသမီးထက်ဆယ်နှစ်နေပါကြီးရဲ့။လက်တွဲပေါ်ခင်မောဆိုပေမဲ့အကိုကြီးတယောက်လိုလေလေးလေးဆာဆာဆက်ဆံရမယ်။တယောက်ကိုတယောက်နားလေအလျှော့ပြီးဆက်ဆံရမယ်။ဒါပါပဲငမကျန်တာ။ဟုတ်ဒါဆိုတင်းမသွားပြီနော်ကြည်ခွေမ။မေးမမထွေးမညီမလေးသွားပြီအေးအေးကောင်းကိုဖြည်းဖြည်းမောင်းသွားကြဟုတ်ဟုတ်ကဲ့ဒီသားစုကိုနှုတ်ဆက်ပြရနဲ့သူမကိုကိုခေါ်ဆောင်ရရွှေမျိုးတော်ကိုတင်းမလိုက်ပါလာခဲ့ရတော့တယ်ညနေ၄နာရီမှအင်းကထွက်လာတာကြောင့်အင်းရောက်ရင်မိုးချုပ်မယ်လို့ကိုကိုပြောလာတယ်ဒါကြောင့်လမ်းမှာခဏရန်နာပြီးကိုကိုနဲ့အတူစားတောက်ဆိုင်မှာညနေစာမှယူစားတောက်လိုက်ကြတယ်ပြီးမှမန္တလေးရွှေမျိုးတော်ကြီးစီတို့ခေးဆက်ခဲ့ကြတယ်မျိုးကကိုကိုအင်ကြီးကိုညကောနာရီမောင်ရင်ပြိုးစားမှရောက်တယ်မျိုးပြင်ဟာသူမကိုတင်းတောင်းထားတဲ့နှစ်ထပ်တိုင်းနဲ့ခြံကြီးလို့ကိုကိုကပြောတယ်။ခြံကြီးရဲ့နှစ်ထပ်တိုင်းကြီးရှိကိုကိုကလေးထိုးရက်လိုက်တယ်။ပြီးနောက်သူမကိုဆင်းစေဖို့ကိုကိုမေးဆက်ပြတယ်။ဒါကမင်းကိုတင်းတောင်းထားတဲ့ခြံထဲတိုက်လေကိုရိုအိမ်ကမန္တလေးစီချိုထဲမှာရှိတာ။ဒီနေ့အစပြီးဒီတိုက်ကြီးမှာပဲကိုရိုနှစ်ယောက်နေကြရမှာ။မနက်လင်းတာနဲ့ကိုကစီချိုဟာပွဲုံနေစီသွားရတယ်။ညနေ9နာရီမှာအင်းရောက်မယ်။ဟုတ်။အဲ့တော့မင်းတယောက်တည်းအိမ်မှာနေရမှာဆိုလို့မိမအဖော်ရောင်ထမင်းဟင်းချက်တယောက်လောက်ခေါ်ထားရမယ်။ဘယ်နဲ့လဲတင်းမ။ဟုတ်ကိုကိုကြည်ကောင်းတို့လိုစီစဉ်ပါတဲမတယောက်တည်းဆိုလဲနေရပါတယ်ဒါပေမဲ့ကိုကိုစီစဉ်တဲ့အတိုင်းတဲမလက်ခံမယ်ဟုတ်ပြီဒီလိုနဲ့ကိုကိုကတဲမကိုတိုက်ကြည့်တဲ့ခေါ်လာကအိမ်ပေါ်ဒက်စီတက်လာခဲ့တယ်မနေ့မှအခန်းစီလိုက်ပြမယ်တဲမအခုတော့ခီးပန်းလာလို့ဆော့ဆော့အနားယူခြင်းပြီးဒါကိုတို့နှစ်ယောက်နေမယ်အခန်းအထဲမှာပြီးလို့ရှိရယ်အဝယ်စားတွေကိုပြိုထဲထည့်ထားလိုက်ပါကိုရေချိုးလိုက်အောင်မဟုတ်ကိုကိုအခန်းပေါ်ဝမှာတဲမကိုထားခဲ့ပြီးရေချိုးဖို့အင်းအောင်ထက်ကိုကိုကိုဆင်းသွားတယ်တိုက်ကြီးတစ်ခုလုံးပြည့်စည်ရောင်စုံမိဆိုင်နေနဲ့လင်းထိန်ရှိနေရဲ့ဒါကြောင့်တိုက်ကြီးရဲ့အထားတို့အပြင်စင်ကိုအကဲခတ်လို့ရနေရဲ့ဒါပေမဲ့အကဲခတ်လို့စိတ်တဲမမှာမရှိသေးတဲမတီးဟာအခုချိန်မှာတဲမရှင်နေအရန်ခုန်နေရပြီလေချီရလွန်တို့ကြီးကိုကိုနဲ့အတူတူဘဝခေလန်အစာပြောရတော့မှာမဟုတ်တဲမရဲ့တစ်ခုလုံးပြောင်းဆက်အောင်ခုန်ရပျော်ရွှင်နေရပြီပေါ့တဲမကိုနေမဲ့အခန်းကြီးတဲ့စုထိတ်ရင်ကုန်စေးလေးနဲ့တဲမဝင်လာခဲ့တယ်ပြီးနောက်ဘီယိုတဲ့သူမအဝတ်တွေကိုစီထည့်ထားလိုက်တယ်ပိပိဆိုမှာအခန်းကြီးအပြင်စင်ကိုတဲမမျက်စိတစုံကြည့်မိတော့တယ်။ပေ30ပတ်လည်မကကျဲတဲ့အခန်းကြီးကဧကရင်ကြီးကြီးတစ်လုံး၊နေရကတ်တီဗီတစ်လုံး၊အဝတ်ထည့်ပြီးကိုမှန်တင်ကုန်တစ်လုံးနဲ့သူ့နေရာနဲ့သူထားသူခင်းကျင်းထားပြီးအရန်ခန္ဓာထဲဝါလုံးနေရာကိုတဲမမြင်ရတယ်။တဲမနေရဲ့အခန်းရဲ့ဆုတ်ချပုံနဲ့အခုအခန်းကြီးရဲ့တိုက်မြိုင်မှုကစီနေရည်တည်းမျှကွာဟလုံးနေရဲ့။တဲမရေချိုးချင်ချိုးလေ။ဟင်းအိမ်မှာချိုးခဲ့ပြီလေကိုကို။ကိုကိုရေချိုးပြီးရလား။ပိပိလေ။ကိုကခန္ဓာကိုယ်အပေါ်ပိုင်းနဲ့ဥကောင်းကိုတပတ်ပွားကြီးနဲ့ပုတ်တုတ်ပြစ်ပြီးဗီယိုတွေကညဝက်အင်ကြီးတစုံယူဝက်တယ်။ပြီးတော့မတရက်ကအငေးလူနေတဲ့သူမစီကိုကိုရှောက်လာတယ်။သူမနဲ့အနီးကပ်ဆုံးညနေချင်းဆိုင်အနေထားမှာကိုကိုရက်လိုက်ပြီးသူမမျက်နှာလေးကိုကိုကိုဆေးဆေးကြည့်လာတယ်။ကိုကိုကြည့်တဲ့ကြောင့်တဲမအဆက်တဲ့မျက်နှာလေးအောက်ချထားလိုက်တယ်။ဒါဟုတ်ကိုကိုကသူ့လက်နဲ့သူမမေးလေးကိုပင့်ယူလိုက်ပြီးညလုံးချင်းဆောင်ကြည့်လာတယ်။အရန်လှရဲ့တဲမ။ဘာလဲကို့ကြောက်နေရလား။တဲမနှုတ်ကမဖြစ်ပဲရောင်ရမ်းကခေါင်းလေးတဆက်ဆက်ခါပြမိရဲ့မကြောက်ပါနဲ့ကိုကမင်းထင်တယ်လို့ကြောက်စရာကောင်းတဲ့လူမျိုးမဟုတ်ပါဘူးဟုတ်ကိုကိုမျက်နှာချော်ချော်ကြီးစီမောကြည့်မိရင်တဲမဖြေလိုက်တယ်အေးခိုင်ကိုကိုလက်အဆုံကတဲမကိုလေးကိုဆွေကနေကောက်ယူပွေးချပြလိုက်တယ်အိုးကိုကိုမကြောက်ပါနဲ့မင်းကချစ်စရာအရန်ကောင်းတယ်နှလုံးသားနဲ့ချစ်ရဖို့အချိန်တစ်ခုလိုသေးရဲ့ဒါပေမဲ့လူချင်းတော့ချစ်လို့ရရဲ့လေဟင်ကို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 ရဲ့ဆွေမညှို့နိုင်တော့နဲ့မြဝန်ကြီးတွေကအလိုရှိအောင်ယူဆောင်ဖို့ဝင်မလေးတဲ့အကြည့်စူးစူးတွေပေါ့တဲမရှက်ကြောက်လွန်တာကြောင့်ရောင်ရမ်းကကိုကိုရင်ဘတ်ကြီးကိုပြန်လဲဖတ်တွေ့ထားမိရဲ့အကြောက်လွန်ပေမဲ့အဲ့ဒီအကြောက်တရားတွေကိုတဲမကိုယ်တိုင်ရင်ဆိုင်တွေ့ကြုံလိုက်ရပါပြီမင်္ဂလာဦးညအဖြစ်ပြက်လေးကိုကိုကိုရဲ့သူမပေါ်ထားရှိရဲ့အချက်လားတမတ်မှုလားဆိုတာတဲမခွဲခြားကြည့်ဖို့မတတ်တာခဲ့ကိုကိုချစ်တဲ့စိတ်ပဲရှင်တစ်ခုလုံးမှုန်ထူနေခဲ့ရအောင်တမတ်ချင်ခင်တဲ့အချက်မျိုးနဲ့ကိုကိုအရန်ချစ်တာဆိုတာကိုကိုတိမတိမလေးစားလေးမစုတ်ခင်ကညစင်းကြနေတဲ့သူမအချစ်တရခုချွေလွဲသူကိုကိုအချစ်တွေနဲ့ပပင်းတိုးမိကైနှလုံးသားလေးတစားစီအေးပျော်တက်ဆင်းသွားရတယ်။ကိုပွဲုံသွားတော့မယ်။တောင်းနေရင်ထမင်းချက်ကလေးမလေးအင်လာလိုက်မယ်။မင်းအဖော်ရအောင်လို့အတိမိတ်ဆွေစီအကူညီတောင်းပြီးတော့သူ့ဆရာကလေးမလေးဒီလိုခိုင်းလိုက်တာ။မိဖို့ကြောင့်အတွက်အချောက်ချမ်းတွေကိုတိုးမောင်ပို့ခိုင်းလိုက်မယ်။ဒါကမင်းသုံးဖို့မုံဖို့တသိန်း။ဒါကအကျိုးကြောင့်ရှိရင်ဆက်ရအောင်လို့ဖုန်းယူထားပါ။ကိုကိုပေးလာတဲ့ဖုန်းကိုအရင်ယူထားလိုက်ပြီးငွေယူဖို့ကြောင့်တဲမလက်တွန့်တုံမိရဲ့။ဟုတ်ကိုကိုဒါပေမဲ့ဟိုလေမဖို့တသိန်းကြီးကညာလွန်ပါတယ်တသောင်းလောက်ပဲကျမပေးပါကိုကိုမဟုတ်တာတသောင်းနဲ့ဘာလို့ရမှာလဲတသိန်းယူထားလိုက်တခါရဲသုံးဖို့ပေးရမဟုတ်ဘူးလေလိုအပ်တာရှိမှသုံးဆွဲပေါ့ကဲသွားပြီဟုတ်ကိုကို
မတင်ကုန်ရှိခေါင်းပြင်းနေရကနေသူမရှိရအခန်းဝါရှောက်လာပြီးလက်ထဲဖုန်းတစ်လုံးနဲ့ငွေထည့်ပေးကဆိုလာတယ်။သူမအေးအားထားမျက်နှာတက်ပြီးအခန်းစီပြန်ဝင်လာတာကိုပြပြောဆိုဆိုအခန်းထဲရထွက်သွားတဲ့ကိုကိုကြောင့်တမချာကတဲမချင်ခဲ့ရတယ်။အမှန်ဆိုညာကစားအချိန်မှာကိုအလုပ်သွားမယ်အချစ်ဆိုပြီးဗီဒီယိုစကားတွေရလို့သူမပါပြင်ရောကိုကိုမှုကျူပြစ်လိုက်လိမ့်မလားလို့တဲမစိတ်ကူးရနေမိရပါ။အခုတော့မင်းညာသူမနဲ့ဒီနေ့မနက်ခင်သူမလူချင်းမတူတယ်လို့ကိုကိုဆက်ဆန့်နေရဲ့။အော်တွေးလို့သာတွေးနေရလေ။ကိုကိုနဲ့သူမချစ်ကြပြီးယူခဲ့ကြတာမျိုးမှမဟုတ်တာ။သူမဘက်ကသာကိုကိုဆိုပြီးတပိုင်းတင်မတက်ချစ်ချင်နေခဲ့ရတာ။ကိုကိုအပြုတ်မှုတွေကတော့သူမအပေါ်မိမတယောက်လိုလင်းနဲ့မြားဆက်ဆန့်ရင်လောက်ပဲအကျဉ်းနာမပါ။အထေးတွေခန်းဆိုင်ရုံတက်တက်ကိုကိုသူမကိုဆက်ဆန့်နေရ။တဲမအတွေ့တို့များရပါပြီလေ။ညာဆိုကိုကိုအကြည့်တရတဲမအပေါ်အသက်မပါဘူးကို။အေးဆက်ဆက်အကြည့်နဲ့ကြက်တောက်တောက်စကားတွေကအတွေ့များရဖို့ဖန်တီးလာပြီမဟုတ်လား။ကိုကိုမှာရီစာများရှိနေခဲ့လားမသိဘူး။မဖြစ်ပါဘူး။ကိုကိုနဲ့ငါလင်းများတွေပဲ။မေးတဲ့တည်တင်တာတော့ပုံဝင်နေနေမေးရမှာပဲလေ။ညနေပြန်လာမယ်ကိုကိုကိုစောင့်စားရင်မေးစရာအကြောင်းကိစ္စတွေကိုစီတန်းတွေးတော်ထားလိုက်တယ်။မနေ့9နိုင်မှာကိုတွုံးမောင်နဲ့အတူမိန်းကလေးတယောက်ပါလာတယ်။အသက်16နှစ်အရွယ်ငယ်ငယ်ချောချောလေးဖြစ်တယ်။ကိုတွုံးမောင်ကသူမစီလက်ဆွဲချင်းတစ်လုံးထိုးပေးလာပြီ။ဆရာကတော့ဒါဆရာဝယ်ပေးလိုက်တဲ့ကုန်ကြောက်တွေပါ။သူကဟေမာတဲ့ထမင်းချက်ကလေးမှလေ။လွတ်တာရှင်ဆရာကဖုန်းဆက်ပါတယ်ဆရာကတော့အော်ဟုတ်ကဲ့ပါရှင်ကိုတိုးမဟုတ်တာဆိုကျွန်တော်ပြန်ပြီဆရာကတော့ဟုတ်ကဲ့ဟေမောက်ထားကကိုတိုးမပြန်သွားတယ်ဒီတော့မှသူမလည်းဟေမောက်ကိုခပ်ဖို့ဖို့လေးပြုံးပြလိုက်ပြီးမိဖို့ဆောင်ရှိထမင်းစပွဲမှာသူမနဲ့အတူဟေမောက်ကိုခဏထိုင်ခိုင်းနေညီမလေးတက်ကဘာနဲ့နေလဲဟေမောက်16နှစ်ပြည့်ခဲ့ပါပြီမမတဲမအော်စိတ်မဆိုးနဲ့နော်ညီမလေးရုပ်ရည်နဲ့လှုပ်တဲ့အလုပ်ကမလိုက်ဖက်ဘူးဖြစ်နေရဲ့ခုနေအရွယ်ပြပြပပနဲ့ကျောင်းတက်စားတင်နေရမယ့်အရွယ်ကျောင်းမင်းကရောညီမလေးနေခဲ့ရလားဆယ်တန်းအောင်ပြပါပြီမမတဲမှာတိုက်တူတဖိုးငွေမရှိလို့ရရအလုပ်ဝင်လုပ်ရရပါနောက်ပြီးအမေကလည်းနှောင်းယောက်ျားငယ်ငယ်လေးယူထားတော့ဟေမာဘဝပထွေးလက်ထဲပျက်စီးရမလို့ဖြစ်နေခဲ့တာမမတဲမှာဒါကြောင့်ဟေမာအင်္ဂါလွတ်ပြီးရောဆိုပြီးတော့အမေမသိအောင်ထွက်ပြေးလာပြီးညွတ်တဲ့အလုပ်လုပ်ခဲ့ရတာပါရှင်ဟေမာအရွယ်နဲ့ရောက်တဲ့အတန်းပညာအလုပ်ရဖို့မလွယ်ဘူးလေအလုပ်ရရထားနေစိစားစိအင်္ဂါစိနဲ့ဘယ်မှာလောင်းကမှလဲဒါကြောင့်မို့နေစရာစားစရာမပူရအလုပ်ကိုဟေမာရွေးချယ်ခဲ့တာပါမမတဲမှာ။အော်ဖိရလေညီမရေ။အပြစ်ကင်းစင်တဲ့မျက်နှာလေးနဲ့ချစ်စရာကောင်းလို့နဲ့ဟေမာကိုညီမလေးတယောက်တစ်ဖွဲတဲမှာအောင်မိယူနာတက်မိရဲ့။အမားမှန်မခွဲခြားနိုင်သေးရဲ့။အခုလိုရွေးမှာဆုံးမြတ်ချက်မှားသွားရင်ဘဝပျက်စီးသွားနိုင်တယ်။အခုလိုသွေးသားမတော်ဆက်တဲ့လူစိမ့်နေအိမ်မှာအေးအေးဆဆအလုံးလုံးနေရတဲ့ဘဝကလုံခြုံစိတ်ချရတဲ့ဘဝမျိုးမဟုတ်သေး။ဇာဟိဒာညံဖြစ်တဲ့အင်ရှင်တွေရှိတယ်လို့ဇာဟိဒာမြန်မာတဲ့အင်ရှင်လည်းရှိတယ်။အလုပ်သမားကလည်းတနက်စားကြံတယ်လို့ရိုးသားအီစီရဲ့အလုပ်သမားလည်းရှိရယ်ဒါရီဟာပုထုဇဉ်လူသဘောစရိုက်တူမို့စိုးခြင်းကောင်းခြင်းကိုပြုံးစားကြည့်ခံမှန်းသုံးသပ်လို့မရပေလူကံတရားအစိုးကောင်းပေါ်မှုတည်ပြီးလူစိုးလူကောင်းနဲ့ကြုံဆုံရခြင်းဖြစ်တယ်ဘာဖြစ်ဖြစ်ဟင်မလဲသူမနဲ့တွေ့ဆုံရခြင်းကကံကောင်းနေလို့တဲမတတ်မှတ်မိရယ်ဘာလို့လဲဆိုတော့တဲမမှာကိုချင်းစာနာတနာတက်တဲ့စိတ်ထားကောင်းလေးတဲမမှာရှိရယ်လေဟင်မလားစာဘလောက်ရလဲဟင်မလက်ထရောသုံးစရာရှိသေးလားလားစာတသိန်းမှမမသုံးစရာလည်းရှိရယ်စုထားတဲ့ငွေတွေလည်းဟေမမရှိပါရယ်စိတ်မပူပါနဲ့မမတဲမ။အော်ဟုတ်ပါပြီ။စုဆောင်ထားတာရှိရဲဆိုတော့အမပြောတာပေါ့။ဟုတ်မမတဲမ။ကြောင်တက်ဖို့တဲမစုဆောင်ထားရပါ။နောက်ပြီးနေစရာအိမ်အခြေတကြဖြစ်ဖို့ဟေမကြိုးစားရအောင်မေလေ။ဘဝကြမ်းတမ်းခက်ခဲဆိုပေမဲ့တမအားစီဝါကြားရဲ့အလုံးနဲ့အသက်ဆက်ရမှာမဟုတ်ညီမပြောတယ်။ကျင့်တတ်ပါရဲ့အမ။ကောင်းနေသဘောကျရဲ့ဟေမရဲ့ပြတ်သားမှန်ကန်တဲ့စိတ်ထားလေးကိုအကူအညီလိုရတိုင်းလည်းပြောပါ။တဆွမ်းတလောက်အမကူညီပေးမယ်။ဟုတ်ကျေးဇူးတင်ပါတယ်မမတဲမမမလိုလူစားမျိုးဟိမဘွားမှာဒီတစ်ချိန်ပဲဟိမတွေ့ပူတာပါများသောအားဖြင့်အလုရှင်များစွာမြင်းနေရလှန်ဆိုင်မရှိခုံနုံအပြုတ်မှုတွေနဲ့ပဲဆက်ဆံခဲ့ကြပါအမှန်တော့ဒါလူတွေအမမဟုတ်ဘူးလေချစ်တည်လာတဲ့ဘဝပေးအခြေအနေနဲ့ပုထုဇဉ်ဒုသားတွေရဲ့လူသားပေးပြီးပြုမှုဆက်ဆံကြပုံမျိုးပါဟိမအတွက်ဒါရီကတော့ရိုးသားပါပြီမမတဲမဟုတ်ပါပြီဒါပေမဲ့နောက်တစ်ချိန်ပွဲရတဲ့အခါမှာအစိုးရဝန်ထမ်းဖြစ်ဖြစ်ပုဂ္ဂလိကအလုမှာပဲဖြစ်ဖြစ်လာစားကောင်းကောင်းလေးနဲ့အိမ်တရရအလုပ်လုပ်ရဖို့အမမျှော်လင့်နေဟိမဟုတ်မမတဲမအဲ့လိုလုပ်ဖို့ပလန်ချစီစဉ်ထားပြီးသားပါမမကောင်းနေဟိမနဲ့နိုင်ဝဲလောက်စကားကောင်းနေလိုက်ကြပြီးတော့မှနှစ်ယောက်တူတူချက်ခန်းပြုတ်ခန်းဝင်လိုက်ကြတယ်လက်ကားတက်တက်ထိုင်နေမဲ့အစားစကားပြောပေါ်လဲရအလုပ်လဲပြီးအပြင်းလဲပြေဆိုတော့ဟိမလေးကိုအင်းရောက်ပို့ပေးလာတဲ့ကိုကိုအရန်ကျေးဇူးတင်မိရပေါ့ပြောရင်ဆိုရင်ကိုကိုကိုတရားမေးပြန်ပြီးကိုကိုကိုမေးစရာရှိရဲ့ဗာမေးမှလဲမေးလေအလောက်ကပြန်လာတဲ့ကိုကိုအခန်းထဲအရာအင်းကြီးပဲမချွတ်မလဲရသေးပဲအလိုက်မသိသူမမေးခွန်းတွေမေးပြဖို့စူးစမ်းအားထုတ်လိုက်တယ်။ကိုကိုကအခါကျပတ်စံအိမ်နဲ့ဖုန်းကိုထုတ်ပစ်ပြီးမှန်တင်ကုန်ပေါ်တင်လိုက်တယ်။ပြီးမှသူမရှိရာရှောင်လာပြီး
ညနေချင်းဆိုင်ရလာကမင်းလေးတဲမှာဗာမင်းမလဲ sorry ကိုကိုအလုပ်ပင်မနာညမမေးစရာရှိရမင်းမဲ့လေးနော်စကားစတာပြီးမှတော့ညထီစောင့်မနေနိုင်ဦးတဲမှာစကားပလင်မခံပါနဲ့တခါရေးမေးပါမဟုတ်ပါဘူးကိုကိုစိတ်ဆိုးမှကြောက်လို့ပင်မနေတော့တဲမှာမမေးကျင်တာပါမရင့်နေတဲမှာမေးစရာရှိမင်းမြန်မေးစိတ်ရိုက်လို့ရေချိုးကျင်ပြီအော်ဟုတ်ဟုတ်ဒါဆိုဟိုလေဟိုကိုကိုမှအရင်ကချစ်သူရှိခဲ့လားယင်သူမအမေကြောင့်ကိုကိုကမထိတ်တထိတ်ရှိတယ်ဒါလားမင်းမေ့ကျင်တဲ့စကားဟုတ်ကိုကိုမဖြစ်ချင်းမဖြစ်ပါနဲ့ကိုကိုတဲမအောင်စိတ်ဆိုးမှမလို့ချင်းဘူးကိုကိုရပါတယ်စိတ်မဆိုးပါဘူးအမေရှိရောလေအဖြေရှိရတော့မှာပေါ့မင်းဟာတဲမေးတက်တာနဲ့ကိုကမညာတက်တာနဲ့တွေ့နေပြီတဲမဟုတ်အမှန်တော့ငါမအရန်ချစ်အရန်မြင်လို့ရတဲ့အချစ်ဦးချစ်သူရှိခဲ့ဘူးတဲ့တဲမရှင်ကိုကိုဗာလေဒီအသက်ဒီရွယ်နဲ့ချစ်သူရှိဘူးတာလမ်းစရာကောင်းလို့လားမဟုတ်ပါဘူးကိုကိုပုံစံကရည်စားထားမဲ့ပုံစံမျိုးမဟုတ်လို့အံ့ဩတာပါဒါနဲ့ तू အလှလာရင်အိမ်တော်ကြသွားပြီလားအခုရောကိုကိုသူ့ကိုချစ်နေတုံးမဲလားတဲမှာညုံငယ်နွမ်းလျားရဲ့မျက်နှာလေးနဲ့မေးလိုက်မိပြန်တယ်ချစ်တယ်အရင်ချစ်တယ်ကိုဘွားမှာအကျဉ်းသားသားလေးကိုရဲ့တိုးတွေတော့ချစ်ရတဲ့မင်းကလေးအခုရောနောက်ရောသူ့ကိုပဲချစ်သွားမယ်နောက်ပြီးသူ့ကိုပဲကိုအရင်မုန်းမယ်ဒါကဘာလို့လဲဆိုတော့ကိုချစ်တယ်ကိုဥပျက်ခါပြုရက်ဆက်သွားခဲ့လို့ပဲဖြစ်ရလေကိုကိုရဲ့ကိုကိုရဲ့ပြက်သားမှထန်လာတဲ့စကားရဲ့ကြောင့်တဲမနှလုံးသားတို့ကြေမပြက်ပြုံးမတက်နာကျင်ခံစားလိုက်ရပါပြီဒီပုံတိုင်းဆိုအနာကတ်မှာကိုကိုစီရအချစ်တွေရဖို့လမ်းမမြင်ပါလားကိုကိုရဲ့ဒါဖြစ်ဆိုဘာလို့များတဲမကိုလက်ထပ်ခရရလဲကိုကိုရဲ့တဲမနှလို့လားတော်တထင်းမှုအုံနောက်နဲ့ဆုံးဖြတ်ပြီးလက်ထပ်ခရရလားကိုကိုရင်းနေရတီထုအမေစကားရရဲ့ပေါ့ထို့အတူနှုတ်ကလည်းမထွေးမအံ့ဖြစ်ကတဲမမေးလိုက်ရတာကနောက်တစ်ချိန်မှာတဲမအတွက်ကိုကိုစီရအချစ်တွေမျောလင်းလို့ရသေးလားကိုကိုလင်းနဲ့မရကြအချစ်ဆိုအကြီးကလိုသေးလို့လားမင်းကိုလက်ထပ်ပြီးမှတော့တခြားသူကိုပြန်မဖောက်ပြဖို့စီစဉ်ငါမှမရှိဘူးအကျဉ်းနာကိုချစ်တယ်ဆိုရင်တော့အခုအကျဉ်းနာကိုချစ်တာမဟုတ်ဘူးအတိတ်ကအကျဉ်းနာကိုချစ်တာအခုအကျဉ်းနာကိုမုန်းတာဒီတော့တဲမရဲ့ကိုကိုရေးကိုတော့အများကြီးမမေမဆွတ်ဖတ်ပါနဲ့ငါခနာကိုမင်းပိုင်မိမဲ့ငါနှလုံးသားငါစိတ်ကိုတော့ငါပဲပိုင်တယ်စိတ်ချပါမင်းကိုအမြဲကျဉ်းနာသွားမှာပါနောက်ပြီးကိုရီးယားနောင်လာနောင်သားမျိုးဆက်တွေကိုကိုရောပြည့်စုံပြထောင်ကြမယ်။သူတို့လေးတွေအတွက်လှပတဲ့အနာကကိုရောပေးကြမယ်တဲမ။ကိုကောကသူမမျက်နှာလေးကိုစိစိဆိုင်ကြီးကခါလေးစီတိုင်းဖက်လာပြီးသူမမျက်နှာလေးထက်ခက်ကြမ်းကြမ်းနှမ်းရှိုက်လာတယ်။အဲ့ဒီအပြုတ်မကသူမနှလုံးသားကိုဒါနဲ့အစိစိအမောမောထိုးဆိုင်ခံနေရသလိုနာကျင်လုံရပါပြီ။နှလုံးသားခံစားချက်မပါပဲ။အုံနောက်ရဲ့လမ်းပြမှုအောင်ကိုကိုလှူရှာပြုတ်မှုနေပြီးသူမကတော့နှလုံးသားတစ်ခုလုံးအရင်ပြုတ်ထားရပြီးပျော့ပျော့ပပကြီးကိုကိုအချစ်တွေမှာစီမျောနေဝယ်မိနေလေရဲ့ကိုကိုရဲ့ကိုကိုကိုပိုင်ဆိုင်ရလို့ပြောရပြီးမှတ်တယ်။တကယ်တော့နာကျင်ခံစားရဖို့ကိုကိုလိုရာစိတ်ဆန္ဒကိုဖြည့်ဆည်းပေးဖို့တတ်တတ်ကိုကိုတဲမအောင်လက်ထပ်ယူခဲ့ရပဲ။တဲမလိုချင်တာကိုကိုနှလုံးသားကိုပါ။ကိုကိုလိုရမတ်ဆန္ဒမျိုးတွေမဟုတ်ဘူးကိုကို။ကိုကိုရဲ့အနန်းတွေကိုမျက်ရည်ဆက်လက်နဲ့တဲမခံယူနေရပါပြီ။အချက်မပါမှန်းသိရနေလေကိုကိုအနန်းတွေကြားတရားရှင်မူမိတာကလေတဲမရဲ့တန်တရက်ကိုရည်ထင်မိရဲ့အဖြစ်မျိုးပေါ့။ဒီနေ့နဲ့ဆိုကိုကိုနဲ့တဲမတို့လက်ထပ်ခဲ့တာတပတ်ပင်ကြော်လာခဲ့ပါပြီ။ဒီကြားအတွင်းကိုကိုနဲ့အရန်ခင်မင်ရင်းနှီးစွာဆက်ဆံခြင်းအချိန်ကြာကြီးစကားနှီးနှောဖလှယ်ရာမျိုးတိတ်မရှိခဲ့။အချိန်ပြေးစကားပြောတာဆိုလို့အလွန်ဆုံးရှိလာ10မိနစ်15မိနစ်လောက်သာရှိရဲ့။ဒါကလည်းအမြဲတစေမဟုတ်ရံဖန်ရံခါမှသာဖြစ်တယ်။မိုးလင်းအလုတ်သွားနေဝင်မှပြန်လာအင်းပြန်ရောက်တော့ရေမိုးချိုးထမင်းစားတော့နဲ့ဒီလိုနဲ့တနည်းတာလုံးမအားမလန့်နိုင်အလုတ်များနေခဲ့တာကကိုကိုရဲ့ပေါ့။ဒီနေ့ရောဥပုံနဲ့ပွဲုံပိတ်တာမို့အလုံးမသွားရ။အိမ်မှာပဲကိုကိုတနေကုန်ရှိနေမယ်။ကိုကိုနဲ့တနေကုန်အတူတူနေရမှာမို့တဲမှာကြိတ်ပျော်နေရတယ်။နောက်ပြီးခရိုင်နေတွေအိမ်မှာဖြစ်တယ်လို့ဝက်စားတက်ပေမဲ့ဒီနေ့ရောကိုကိုရှိနေရမို့တတရရရဝက်စားပြင်ဆင်ချက်တယ်။နောက်ပြီးမှန်သားဝင်ချီထွက်ချီနဲ့ကိုလာကိုရှုမြေတုံးတက်ရလေအကျင့်အေးမနေဘူးရဲ့။ကိုကိုနှလုံးသားကိုဆွဲဆောင်နေရဲ့အလှတရားတွေတဲမှာမှာရှိနေမလားလို့တုံးတက်ရတာပေါ့။မမတဲမှာဒီနေ့ဥပုံနေ့ဆရာအင်းရှိတော်လေးညီမတို့ဈေးဝယ်ထွက်ကြမလားမိဖို့ကြောင့်အတွက်စားတော့ဆရာဝယ်ချမ်းကြမယ်လေမမအဲမှာအေးဟုတ်တာမိဖို့ကြောင့်အတွက်ဟင်းချက်ဆရာဝယ်ချမ်းရအောင်မယ်ထိုင်မဲ့ဒီတစ်ခါကိုကိုခေါ်သွားမယ်လေနောက်ခေါက်မှဟိမာနဲ့အတူသွားကြမယ်ဘယ်နဲ့လဲဟုတ်ရပါတယ်မမအဲမှာဘယ်သူနဲ့သွားအတေကမိဖို့ကြောင့်ရိတ်ခါပြေဆုံးဖို့ပဲဟုတ်ပြီဒါဆိုကိုကိုကိုတော့ပူစားလိုက်အောင်မယ်ဟိမာပြောမှမိဖို့ကြောင့်အတွက်အချောက်ချမ်းနေပြန်မှန်းတဲမှာတတိရတော့တယ်ထိုင်မဲ့ဟိမာနဲ့ဈေးသွားဖို့စိတ်ကူးမရှိသေးကိုကိုအိမ်မာနေတော့လေကိုကိုကိုဈေးလိုက်ပူပေးဖို့တဲမပူစားကြည့်ရအောင်မယ်ဒီလိုအတွင်းနဲ့မိဖို့ကြောင့်ကကိုကိုရှိရအေကန်းစီတဲမဝင်လာခဲ့လိုက်တယ်ကိုကိုဒီနေ့အလုံနာတော့လေတဲမကိုဈေးချိုလိုက်ပူပေးပါလား
你莫讲着我前下也是你路。过马路对吗？黑马靠大哩。黑马那么大件路，哥哥靠了吧？哥哥是搞我那抖音的单里那批来的。对吧嘞？过那些都大件拿说，太美，今年哥拿有眼哩，一年一边么穿钱么？得当得当，一马为一岁那件呢？哟，我都拿有段了，先别我抢给吧。哥哥他妈是我刚被来的，是为我的人啥哦？爹爹妹妹高攀你了嘞。提到爹妈的家家，哥哥拿呢，爹妈出来给了嘞。爹妈我说别让妈阿罗姆来不，咪哩留守嘞。守奶妈是哥哥耶，咪咪哩留守奶妈是。多只拿哥哥呢，就读这就过吧。巴拉都个，应该是婆母妈哩，黑妈，黑妈是阿三个是，他妈黑妈三个那个，来说今天改变来样了不？这就来要到三个阿弟三辈阿他给来的。我帮你去查查，省得出多少大困难嘞！一查查这个查维亚妈妈，谁就该那些不顾，无地为难给的。该那些说啊，只亏妈呢，爹妈进来就上会抢给的你阿里包，提到过进来阿你阿妈呗，爹妈会抢阿里包。该那些的呀，我抢我抢的出维亚没，也就我比奶奶奶奶为没。那边米白白长的家长母长，比如很听越南的，他有维亚没？维亚里有谁在啥事情？你阿对阿里啊，都是阿会抢来的。第六年，阿多送你阿外亲比比苏巴罗，边家做了妈爹嘛，阿公送你比，你有阿妈为啥嘞？三年家生你呀，他们杀到比嘛边家养你，好杀家没哩，家在哪路？第六年，黑妈呢就三年家生你时，阿就要拉家嘞。哎，你阿讲当别人，多拉大毛的生子也尿盆呐，玩那边的阿瓜老妈是也，人老怕被，靠单是外公哩阿弟哩呢，亏钱公哩爹开阿小呢，他们生弟弟哩不得，你妈哩，把伊呢杀嘛嘞？这面接待呢，得穿新疆的那些几条白马，那不会比没孬嘛？一一年嘛哩，几块马那是外来人，外山的杂毛，他们山上马都马乌，人拿单面的钱接待，在这边山上见面的几块马，第三里马很了个咯，多难得的，都马嘞几块马内头难得大为哩。看那条毛根呢，农家家一山里呀，看见地得单身的路，一切表嘞是很对了呢。他们有帮有拉皮，不然得来水也给帮呢，阿不么别呀啊？我会等等的，保安的碰到他的。为了呢，一帮人啊，我在头脑他呢也他没有，顾客变身变，才表扬他的很了呀。这面接待是变接，我打接，我见的接，再打叫，看下的那接，那不前头我表扬叫呢，我里叫叫，就就要这块来办的。接待很不忙那个，很多块务，那是我在打老师的才表的，他们下来那边在打接老多事，三十块面子呀啦，多接待出点不呀嘞。但是他表扬他不雅的，偏那人你也看看，他看到哪里呢？阿弟的家三眼朋友那面见哪里？人那对面没有雅的，就说不明，就先有大木路天下找，得嘛对雅的。下边现在我路上太啥家了？去旅游去也要去，再打到家，好嘛？他们为了太要账呢，你要打，搞么破人杀到来家了，来外面太偏雅的耶。给，杀路道路边边，偏家做去嘛？好嘛嘛得嘛？你要打他们的马脚，他们不信啊，都是开皮，不是是的，问问呢，人家哪个家的？没哈，这路上的马我们吃呗，来吃开了不？好难研究，没啥那脾气不用，路上那也有用，提到跑呢，这马来吃开了不？如果这些呢，一看哦，等下见说的哈，没事干的个，这些马飘困来的，底下没有吃这么皮呗，他妈我会抢来不要马，底下面闹，谁谁谁来的？我马在那世界里底下，之前这样说啊，路有盘的路没有。都吃钱的多，人多钱的多不？你对吃钱哪位？阿哥给自家压岁呢，也敢吃苦不哪位？那比拉车来的没嘛家伙，阿妈敢吃别样没路，不都阿妹偷尝路嘞？那比不要家嘛，都多远没毛，阿拉姐们偷的哈。好吧嘞，没有他也没嘛，婆婆都没白嘛嘞。大妹，阿姐那呢不得路表演呢？阿姐说啊，刚刚说说，那老那三那代吃没有，阿姐路可了吧？大妹，吃点么？吃点是吧？奶奶的 baby， 学起吃点也没挂，没点奶都没必要没。吃钱呢，太点奶都吃不要没。我不买挂，阿哥一见呢没有 baby， 老弟要呢一脑皮多嘞。明啊，提联系明啊掉，他比吃奶欧买了，他最潮买了。但哈，刚没都敢要账了，人家。我一见呢，吃奶龙龙么彪呢？对嘛，真个嘞，吃钱也是吃奶，我没必要啊。阿哥刚没办事呢，一见呢，吃奶也么好不？对个，一见呢，吃奶给啦。怕出马嘞？阿这个讲表面，接受白马后，别马得路骗你阿白哩。弟妹认着，阿苦没来得他也没留，没钱呢。阿这老罗没谁听呢，阿面家的虽然别在那边认着，吃着吃着，毛拿毛拿白哩。
ချစ်ချင်းမုံကြီးပေါ်မှာအစိုးရပြောခဲ့သလိုညံလိုက်ပေးရမယ်အတိလိုက်ပြီးနေထိုင်ရမယ်ဒါမှပြစ်စုံပံမှာပျော်ရှာကောင်းတဲ့လူသားတယောက်ဖြစ်မှငြင်းကြော်ငါပြောနေရမင်းအတွက်တွေပါအခုမင်းယူထားတဲ့မင်းကလေးမှချက်ပြက်ကင်းတဲလဲစဉ်အဖြူတွေလေးမင်းချစ်လာပါပြီဆိုရဲအကျဉ်းသားမင်းအရေးတောက်တောက်လေးရီစားရီထားပြီးဖြစ်ကျင်သလိုဖြစ်ပြက်နေခဲ့တာတခြားမရှင်နဲ့ဇိုင်းဒါပိုင်ကိုအရင်ရှင်းကြည့်လိုက်စီနေရီအပြတ်သက်กว่าရတဲ့ငယ်ချင်းတော်ပြီတီဟာရာအိမ်လေလောင်းလေးနမ်းပူစမ်းပါနဲ့အေးဆေးသက်သာနေစမ်းပါငါလေအမမောင်ခွဲခြားဆုံးဖြတ်တတ်ပါတယ်။ဒါပေမဲ့အတိတ်ကဆိုအတင်းရုံးထွက်လို့မှမရတာငါအပြစ်လား။ Sorry ငါကြိုးစားနေပါပြီ။အတိတ်ကိုမပြစ်နိုင်ဘူးပေါ့။ကဲကော်ဖီနဲ့မုံစားအောင်အေးကုန်ပြီ။အေးပါငါပြောရရမင်းအတွက်တွေပါ။မမြအတိတ်ကိုမပြစ်နိုင်ပါစေလို့ငါဆုတောင်းပေးနေမယ်။သဘောစိတ်ရှိသလိုလုပ်။စိတ်မရှိတော့အကြောင်းတရားစေတနာစကားကိုပင်အတန်မှထန်ထန်နဲ့သူပြန်ဖြေလိုက်တယ်။သူ့အဖေကြောင့်တရားသူ့ကိုကြိုကြီးကြည့်လာပြီးကော်ဖီကိုတချိန်တုံးမောသားပြစ်လိုက်တယ်။ထိုနည်းတူသူကလည်းသူရှိရာအေးဆက်ဆက်ကော်ဖီကပ်ကိုကုန်စင်အောင်မောသားပြစ်လိုက်တော့တယ်။ကော်ဖီအရသာခါတက်နေသလိုသူ့ရင်တွင်ခန်းစားချက်တရားလည်းခါတက်တက်နေရဲ့ပေါ့။စိတ်တော်မကောင်းပါဘူး။သူ့အလုံးနာတော့လေအလဲလာပြီးရဲ့တငယ်ချင်းပေါ့။ငါဆက်ဆက်ဆက်ဆံမရတော့ငါတကယ်စိတ်မကောင်းသည်ဟ။ဒါပေမဲ့ငါခန်းစားချက်ကိုငါပဲသိရလေကွာ။ကြိုးစားပါမယ်။မချစ်တဲ့သူပေါ့။ချစ်မိခဲ့တဲ့ငါအချက်ကိုအမြင့်ကနေဆွဲနှုတ်ပြရဖို့ပေါ့။သူ့ရင်တွင်ကနေတီတိုလေးရွတ်ဆိုနေမိတော့တယ်။သမီးပို့ချက်ထားလိုက်တဲ့မှာကိုတင်ငယ်ချင်းအလဲရောက်နေရဲ့သူနေလဲစားစားပြီးမှပြန်မှာဟုတ်ကူကိုဟင်းကောင်းသုံးခွက်ချက်လိုက်မယ်လေနေသေးလားမနေပါဘူးအဆင်ပြေဟုတ်ကဲ့ဒါဆိုအသေးမှချက်လိုက်တော့မယ်နော်ချက်တော့ချက်တော့သူမကိုချက်ပြုတ်ဖို့ခိုင်းစီပြီးမိဖို့ခံနေကနေကိုကိုထွက်သွားလိမ့်ပြီဒီတော့မှအချိန်မီချက်စီဖို့တဲမှာပြပြတလဲချက်ရလေပေါ့ဘာဖြစ်ဖြစ်ခိုင်းနေဆိုရင်တော့ကိုကိုရဲ့ရေးတီကိုခိုင်းစီမှုမို့အခိုင်းခံရတော့ကိုပင်တဲမှာမှကျင်းနိုးပီတီဖြစ်နေရတာပေါ့ဟေမာနဲ့အတူချက်စရာရှိတဲ့ဟင်းတွေကိုတော်တော်လတ်လတ်ချက်ပြလိုက်တယ်။ကြက်တာနဲ့ဇပွဲပေါ်အိုးဆောင်အောင်ခုခက်ပြင်ဆင်ထားလိုက်တယ်။ဒီမှာကိုကိုရှိအောင်အေကန်းစီထမင်းခုခက်ပြီးကြောင်းအတိပေးရတယ်။ကိုကိုထမင်းဟင်းတွေချက်ပြီးပြီ။ကိုတရားစာရင်ကျွေးလို့ရပြီ။အင်းအင်းဟုတ်ပြီ။တရားထမင်းစားလိုက်ကြဆို။ငါရောစားနေပြီ။အေးအေးစားမယ်။တရားနဲ့အတူမိဖို့ဆောင်စီသူတို့ဝင်တော့သူတို့နောက်ပါကကလိုက်လာသူကတဲမာပဲပေါ့။ချစ်ခင်မုံရဲ့စတိုင်ကြလုံးတိတိခန်းညာလုံးနဲ့ခနာကိုနောက်ကျောငေးမောရင်ပီတိပြရတဲ့အခြေလေးနဲ့နောက်ကနေကလိုက်လာခဲ့တာပေါ့ငွေတထောင်တောင်ထနေတဲ့ဖြူလွလွထမင်းနေနဲ့စားချင်စပွဲအစီပြန်ုံချက်ထားတဲ့ဟင်းညာတွေကစပွဲဝိုင်းနဲ့အပြည့်ရဲပါတဲမှာဟင်းချက်ကောင်းမှန်းသူဝင်ခံပါတယ်ရုပ်ကလေးလည်းပြပြချစ်စရာကောင်းတော့နာတယ်လို့အချက်ပြုတ်အင်းအောင်ထိမ့်သိမှုအပိုင်းမှာပါပြောစရာမလိုအောင်နိုင်နေထိမ့်သိမ့်တက်တဲ့မိမပီသားတဲ့မင်းကလေးဖြစ်တယ်ကပောက်တီကပောက်ချာနဲ့အစင်းလာပြီးပေါ့ပေါ့နေပေါ့ပေါ့စားမင်းကလေးယူမိရထက်စားရင်တဲမှာကိုယူမိရမစိုးဘူးပဲလို့သူယူစားမိရဲ့တဲမဝင်စားလေအကိုတို့နဲ့အတူတူကိုတင်ဟာရဲ့အားထုတ်အားနာနဲ့ဖိတ်ခေါ်လာတဲ့သူမသမင်းစပွဲပြင်ဆင်ပေးပြီးလွယ်ရဖြစ်တင်းမိဖို့စပွဲပေးရက်ဆောင်နေရဦးဟင်းအကိုတို့ပဲစားကြပါတဲမပြီးမှဟေမာနဲ့အတူစားလိုက်မယ်ဟေမာတယောက်တည်းဖြစ်နေမှာဆိုလို့လေသူမစကားကြောင့်သမင်းငုံစားနေရဲ့ကိုကသူမစီမုံကုတ်ကုတ်ကြည့်လာပြီးတခါတော့ဝင်စားတဲမမင်းဟာဟေမာမိမလားကိုမိမလားဟိုကိုကိုမိမပါရှင့်ကိုကိုအတန်းမထန်းထန်းကြောင့်တဲမတုံရင်နဲ့ကိုလေးနဲ့ကိုကိုဘေးကတ်ထိုင်လိုက်ရတယ်။ဟေမာကိုကိုနဲ့သူမအပြုတ်မိုးကြီးကပြုံးနေရဲ့။သူမဟေမာစီမတိမသားလေးမျက်စောင်းထုတ်ပြပြီးထမင်းငုံစားနေလိုက်တော့တယ်။ကိုကိုရှေ့ချထားတဲ့အစီပြန်ဟင်းညာလေးစီလက်မရောက်မီသူမရှေ့တတရချင်ရဲ့တောက်တစ်ခွက်ကိုသာတောက်ချီတလက်စန်းစားတီတဖုံနဲ့တန်တရားလေးနေရတော့တယ်။ဒီထိသူမစိတ်ကိုချုပ်ကင်နှံစွမ်းရှိရဲ့ကိုကိုရဲ့ပါလေ။ဟေးတက်တက်လို့စားနေရလား။ဟင်းထည့်စားလေ။ရှင်ဟုတ်ကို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 စကားကြောင့်ကတုံကရင်နဲ့ကိုကိုရှိရာဟင်းခွက်ကိုလှန့်ခတ်ယူလိုက်တယ်။အဲ့တော့ဟာသူမခတ်ယူလိုက်တဲ့ဟင်းဘက်ကကိုကိုထမင်းဘက်ကညားတဲ့ဘက်ကနေကျသွားခြင်းဖြစ်တယ်။ဘလို့ဖြစ်နေရလဲနမောနမဲနဲ့ဒီမင်းကလေးဟုတ် sorry တောင်းမှန်ပါတယ်ကိုကိုကိုတရားရှိအငေါခံရတာကြောင့်တဲမှာရှက်စိတ်လုံးကညှိဟေချွေးဝဲလာတယ်။ချင်းရဲ့တောက်တစ်ခွက်နဲ့အမြန်ပြေးအောင်စားလိုက်ပြီးဘက်ကမြားစီကြောကအင်ပေါ်တက်တက်လာခဲ့တော့တယ်။နာကျင်ဝမ်းနဲ့ရခြင်းကရှင်နေမဆန့်အခန်းထဲရောက်တာနဲ့အိတ်ကလေးမှာညနာမောက်ချားကရှိုက်ငိုပြစ်လိုက်တယ်။ဝမ်းနေလိုက်တာကိုကိုရဲ့ကိုကိုလူရှိစုငေါတာထက်ခက်ဆင်းဆင်းကြည့်ပြီးဆက်ဆန်နဲ့ကိုကိုကြီးကြောင့်တဲမှနာကျင်ရတာပါကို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 နဲ့ပတ်သက်ပြီးပထမဆုံးအချိန်ငိုကြွေးရခြင်းပဲပေါ့အခန်းတကာဖွင့်တဲ့နဲ့အတူကိုကိုခြေလမ်းလျှောက်တန်းကသူမရှိရာခရင်နာရက်လာတယ်။ကိုကိုသူမအနာရောက်နေပြီဆိုတဲ့အသိနဲ့အိယာကနေငေါခရင်ထားထောင်ပြစ်လိုက်ပြီးကိုကိုမျက်နာစီမောကြည့်မိတော့ညနာထားတင်းနေနဲ့ကိုကိုမျက်နာချောချောကြီးကိုတွေ့လိုက်ရတယ်။ဘာလို့မွာလဲ။မိကိုကရိုက်လိုက်လို့လားတဲမ။စိန်ကအေးဆက်တဲ့ကိုကိုအကြည့်တွေပြောရရအသားနာကြအောင်ရိုက်နှက်တာထက်ပူနာကျင်တဲ့ကိုကိုရှင်နေမအဖြေစကား။
မဟုတ်ပါဘူးဒီအတိုင်းငိုချင်စိတ်ပေါက်လာလို့ငိုချမိလိုက်တာပါဖြစ်ရမယ်မင်းအသက်မငယ်တော့ဘူးနော်တဲမအခု26တဲရောက်လာပြီနော်ဟုတ်ကိုကိုညနာမှာသွေးချောင်းစားပြုတ်နေရဲ့မျက်ရည်စားတွေကိုလက်နဲ့ဖဲထုတ်ပစ်ပြီးတဲမဖြေလိုက်တယ်။ဒါဆိုမင်းနဲ့ကိုတက်ထက်ခဲ့တာဆေးရထက်ရောက်ပြီနော်ဒီတော့ကိုရိုးရဲ့အနာကပ်ရင်သွေးလေးတွေအတွက်အခုကလေးကကြိုတင်ပြင်ဆင်ထားပါကိုရင်သွေးလိုချင်ပြီတဲမဖေဖေရောမေမေပါအသက်အရွယ်ရနေပြီသူတို့မြေချီချင်းရောက်နေပြီတဲမကိုကောကသူမနဲ့အတူဧကတင်ဆောင်ပြီးမှကတ်ထိုင်လိုက်ပြီးဆိုလာတယ်။ကိုကိုစကားတဲမဟာကိုကိုခိုင်းစေလို့ရဖြည့်ဆည်းပေးရတဲ့အယုတ်တတာအနေထားဖြစ်နေရဲ့။ဒါကိုတဲမနာကျင်ရပါ။ဒါကြောင့်ဘာဖြစ်ဖြစ်ဆိုရဲစိတ်နဲ့စိတ်ထဲရှိရာလွတ်ကနေပြောပြလိုက်။ကိုကိုလိုချင်ပေမဲ့တဲမကလေးမလိုချင်သေးဘူးကိုကို။ဘာကဘာပြောလိုက်တယ်။မထန်ကျဲလောင်လုံးနဲ့စကားတန်တဲ့အတူသူမကိုဆင်းသက်သက်ကြည့်လာတယ်။တဲမအဲ့လိုပုံစံမရချင်ဘူး။တဲမစိတ်ရှိရဲ့တနေ့မှကလေးယူပြရစီကိုကို။တဲမကြောက်ရမဟုတ်ဘူးခံစားတတ်တဲ့နှလုံးသားရှိရယ်ကိုကိုအကျဉ်းသားမြတ်တာတွေမစစ်မှန်တဲ့ကိုကိုရင်သွေးကိုတဲမမျိုးကိုကိုတဲမကိုချက်လာတဲ့နေ့မှတဲမကလေးယူမယ်အတိတ်ပဲမရှိရမင်းကိုချက်လာမယ်နေ့ဆိုဘယ်တော့မှရှိလာမှာမဟုတ်ဘူးကိုစီယာမြတ်တာကိုမင်းမမျှော်လင့်နဲ့နောက်ပြီးမင်းကိုလက်ထပ်ခဲ့ရဆိုတာကိုမျိုးဆက်အတွက်ကိုအနာကကလေးတွေအတွက်မင်းကိုယူခဲ့တာမင်းကိုယူထားပြီးငိုတော့အလှကြည့်နေရမှာလားတဲမမိမတာဝန်ဆိုတာသူခင်မောပေါ်တာဝန်ကြည့်ရမယ်ဖြည့်ဆည်းပေးတတ်ရမယ်ဒါမှမိမတောင်းရင်ကြေပေါ်နာကွတိလာတဲမှာအေးမင်းကလေးမျိုးကျင်းတာတေးကြရင်ငါမျိုးမပေါင်းနိုင်ဘူးတဲမှာဒီတော့ကိုပြက်ပြက်ပဲပြောတော့မယ်ကိုအတွက်ကလေးယူပေးမလားမယူပေးဘူးလားဒါပဲမင်းဆုံးဖြတ်တော့သူပြောချင်အောင်ဆွရုပ်ပြောပြီးအခန်းထဲကကိုကိုထွက်သွားတယ်ဒီတော့မှဆက်ရှိလက်ရှိအော်ဟင်ကိုကြွေးပြလိုက်တော့တယ်ရက်ဆက်လိုက်တာပြောရလိုက်တာကိုကိုရဲ့တဲမှာကိုကိုအတွက်အဖြေခံဖြည့်ဆည်းပေးရဖို့ကိုကိုယူခဲ့တာပေါ့နော်ကိုကိုနှမချင်းမစားနာဘူးတဲမှာပေါ့အရန်ရက်ဆက်တယ်ကိုကိုချစ်ရမှာကြောက်လာပြီမချစ်ချင်တော့ကိုကိုတဲမမှုရာကိုလက်နဲ့ကုတ်ဖဲပြစ်ပြီးအတော်မတက်နိုင်အောင်ငိုရှိုက်နေတော့တယ်ကိုကိုချစ်ချင်တဲ့တဲမဘာလို့မထိုက်တန်တာလဲကိုကိုတဲမနှလုံးသားနဲ့တဲမဘဝကိုကိုကိုတယောက်ထဲစီမှာပဲတဲမပုံရောအနံခဲ့တာပါကိုကိုအချစ်ဦးအကျဉ်းသားကရောတူနိုင်မရအောင်မြင့်မြတ်ကြီးမြတ်နေရလားကိုကိုတဲမကိုကိုချစ်ရတာအရန်ပင်မနာကျင်နေရပြီဆက်ချစ်ရမှာလားဒီချစ်ချင်တွေကိုရတန်ပြရမှာလားနှလုံးသားကိုမျက်ွယ်ဖြူပြီးကိုကိုအလိုကြောင့်အရာရာဖြည့်ဆည်းပေးရတော့မှလားတဲမရှေ့ဆက်ပါလို့ရမလဲဆိုတာမွေခွဲတတော်ဘူးကိုကိုရဲ့မွေရလုံးလို့ခန္ဓာကိုယ်ပဲမသေးခြင်းတော့အောင်နာရော့ပြုတ်ခွေသွားတယ်စိတ်တကြရဲဆိုတာဒါပဲထင်ပါရဲ့ကိုကိုရဲ့ညနေစာတဲမထမင်းမစားပါကြည်နေ့လေကလေးကအခန်းအောင်အိတ်ဆက်နေလိုက်ပြီးမောင်ရင်ပြုံးမှစိတ်ကြည်အောင်မျက်နှာထပ်တက်ပြီးပြန်ရင်းရတယ်နေ့လေအရင်ဖြစ်ထားတဲ့စကားများထားတဲ့အချိန်ကြောင့်ကိုကိုသူမကိုအဖက်မလုပ်ပဲကြောပေးအိတ်နေရဲ့ကောင်းပါရဲ့အချစ်မပါတမမုတ်တခုလေးဦးထီနေရဲ့ကိုကိုအချစ်တွေကိုလည်းတဲမမတရားတော့ပါအောင်ဒါပေမဲ့ကိုကိုနဲ့ခွဲခွာရဖို့ကြောင့်အတွေ့လေးနဲ့တော့စိတ်မကူရဲဘူးကိုကိုရဲ့ကျမစိတ်ကိုလှစ်လို့ရှုပြီးကိုကိုအလိုဆန္ဒကိုဖြည့်ဆည်းပေးရတော့မှလားရဲ့ကိုကိုအနာတွေ့ကပ်နေဖို့ကျမစိတ်ကိုဥပိ္ပခါပြုပြီးကိုကိုကျင်နာအောင်ကျမနေထိုင်ရတော့မယ်ထင်တယ်ကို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 နဲ့ပတ်သက်တဲ့ကျမဝေကြီးတွေကအတော်ကြီးပါလားမကျင်နာလေသူမှတွေ့မှတ်ချစ်မြတ်နိုးနေရအခါခါကိုကိုရက်ဆက်မှုတွေအောက်မှာပြိုလဲချာရှုံနေရတာအများကြီးမတွေးကျင်တော့ဘူးကိုကိုချစ်တယ်ကိုအမြန်ဆုံးပိုင်ဆိုင်ရပါလို့ဤလို့စိတ်နေမြဖျားထံမှာရေချမ်းကပ်လို့ပြီးနဘူတက်ရတော့မယ်ကိုကိုနောက်နေ့မနက်ကိုကိုအလုံးမသွားခင်မှာသူ့စကားကိုအတီးပြူးတတ်မှတ်ပြန်တယ်ဒါကထပ်ပြောမယ်နော်အချိန်တစ်ပတ်ပြီးမယ်တေချာစဉ်းစားပါတဲ့မှာခါကြတဲ့ပတ်စံရည်လေးထိုးညံ့ရင်ကိုကိုဆိုရယ်သူမအိယာကအထမျက်နှာတက်ဖို့အခန်းထဲကထွက်ဖို့ပြင်စေကိုကိုစကားတွေကထွက်ကုန်လာခြင်းဖြစ်တယ်ပြုံစားကြီးထွက်ကုန်လာတဲ့ကိုကိုအမိန်စကားတွေကိုလုံးလုံးစေပြရာပြကြောင်စကားရင်းနဲ့ပဲစကားပလင်ခံထားခြင်းနဲ့ပြက်သားမထနဲ့ကိုကိုအမူယာနဲ့လေးတာပြောရင်ပြောတဲ့အတိုင်းလုံးမဲ့ပုံစံကိုကိုနဲ့ပတ်သက်ပြီးအပြက်ပြက်နဲ့နှာခေါင်းသွေးမထွက်လို့ပါဒါကြောင့်နှလုံးသားရောဦးနှောက်အတီရောရောဆက်လျက်သူမဖြေချလိုက်ရတာကစဉ်းစားစရာမလိုပါဘူးကိုကိုမိမကောင်ပန်းမှန်တပွင်းနဲ့ကိုကိုလက်ထပ်ပြီးမှတော့မိမတာဝန်နဲ့အညီကိုကိုလိုချင်တာဖြည့်ဆည်းပေးရတော့မှာပေါ့ဒါပေမဲ့ကိုကိုသိအောင်တဲမှာဆုံးဖြတ်ချက်အမှန်ကိုပြောထားပါရစေကိုကိုပြောပါစကားဆိုဟန်ဆောင်အလင်ညာစကားဆိုရင်တော့ကိုအယမ်းမုန်းတယ်ပွင့်လေးမှန်ကန်တဲ့စကားပဲကိုကြိုက်တယ်သဘောကျတယ်မှန်နာခွာလာပြီးသူမရှိရတလန်းချင်းရှောက်လာကလက်တရာတော်တော်အကွာရောက်တာနဲ့ကိုကိုရက်လိုက်ပြီးသူမမျက်နှာလေးကိုစစ်စစ်ကြည့်ပြီးကိုကိုဆိုရယ်ဟုတ်ဒီလိုပါကျမကိုကိုအယမ်းချစ်ခဲ့ပါတယ်ဒါပေမဲ့အချစ်ဦးကိုမေးမထားနိုင်နဲ့ကိုကိုနှလုံးသားသိမ့်ပတ်ဖို့ဒီဘဝမှာမျှော်လင့်ချက်မရှိဘူးဆိုတာတင်းမှနားလေသွားပါပြီဒါကြောင့်မို့ကိုကိုစီကဘာမှမမျှော်လင့်တော့ပါဘူးကိုကိုချင်းမိရဲ့အချက်တွေကိုနှလုံးသားတကာတော့ခတ်ပြီးပိတ်ထားလိုက်တော့မယ်ကိုကိုကတော့ကိုကို
လင်းပြင်းများဆိုတဲ့ကုံပုတ်ကိုတော့တဲမမနစ်တတ်ဘူးမုန်းနေကိုကိုဒါကြောင့်တဲမအောင်မချစ်တဲ့ကိုကိုတဲမလည်းစိတ်အပင်ပန်းခံပြီးတော့မချစ်တော့ပါဘူးအဲ့ဒါကိုကိုသိအောင်ပြောပြထားပါအရင်ချစ်တတ်တဲ့တဲမအချက်ကြောင့်ကိုကိုစိတ်ရှုံမှတဲမမလိုချင်ဘူးတဲမပြောချင်တာဒါပါပဲကိုကိုကောင်းပြီလေအခုလိုပုံဝင်လင်းလင်းပြောထားတော့ကိုစိတ်ရှုံစရာမလိုတော့ဘူးပေါ့မင်းပြောခဲ့တဲ့စကားတွေအတိုင်းထပ်တူကြအောင်နေထိုင်ပါကိုကိုမချစ်မိအောင်နေမယ်ဆိုတဲ့စကားလေဟုတ်ကိုကိုစောင့်ကြည့်ပေးပါသူမမျက်နှာလေးကိုစစ်စစ်ဆိုက်ကြည့်ပြီးပြောလာတာကြောင့်သူမလည်းစစ်စစ်ပြန်ကြည့်ကအပြေပေးလိုက်တယ်။ဒီတော့ကိုကိုမထစ်တထစ်ပြုံးတာပေါ့လေ။စောင့်ကြည့်မယ်။သွားပြီအလုပ်။ဟုတ်ကဲ့။ပြပြောဆိုဆိုကိုကိုအခန်းထဲထွက်သွားတယ်။ဒီတော့မှစိတ်လုတ်ကိုလို့လေးဖူးအရှိကြီးတဲမှမှောက်ထုတ်ပြရတော့တယ်။မနေ့ကပုံစံမျိုးဝမ်းမတ်တနဲ့အော်ဟစ်ငိုကြွေးမနေတော့ချော့သူမရှိငိုကြွေးရတဲ့အဖြစ်ကနေတဲ့ဒုက္ခမဟုတ်ဘူးလေ။ဒီတော့အကွဲနာကျင်တဲ့နှလုံးသားကိုပြက်သားမှကြောတဲ့အုံနောက်တိနဲ့ဖုံးအုပ်ထင်းချုပ်ပြရတော့မှာပေါ့။စိတ်ချကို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 ရှေ့ပြိုလဲကြာရှုံတဲ့ပုံစံမျိုးတဲမလုံးမပြတော့ကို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 ဥပိ္ပခါပြုတ်နိုင်တဲ့မချစ်တတဲ့ကောင်းမလေးမျိုးပုံစံပဲတဲမနေပြတော့မယ်ကိုကိုသာတစ်ချိန်ချိန်မှာတဲမကိုချစ်မလာပါခြင်းနဲ့တဲမဆူတောင်းနေမယ်ကိုကိုခိုင်မာတဲ့ဆုံးဖြတ်ချက်နဲ့အတူတဲမအခန်းထဲကထွက်လာခဲ့တော့တယ်ရင်ကျက်တမဘိုးကခံယူချက်မှန်ကန်ဖို့နဲ့ဆုံးဖြတ်ချက်ပြသားဖို့ပဲလိုတယ်ဆိုတာတဲမနားထည့်သွားခဲ့ပါပြီလေမမတဲမလုံးရမှန်းနေအရန်ချစ်ဖို့ကောင်းတဲ့ဆက်ဆက်ယူအောင်လာတဲ့မမတို့တော့မချစ်တဲ့အကူငင်းကြော်လို့ရက်ကအရင်ရက်ဆက်လို့နေဒါကိုခေါ်တာထင်းနေချီရွင်နေရတော့ချီရွင်နေပြောဆိုတာဇင်းလုံးကျော်အပြက်ကင်းတဲ့သူချစ်ဖို့မထိုက်တန်တာလဲခေါ်တယ်မမတဲမဒီတော့ညီမလေးပြောတဲ့အကြံဉာဏ်မမလက်ခံမလားမမတဲမအတွက်အကျိုးရှိမဲ့အကြံဉာဏ်ပေးမှာပါမမရဲ့ပြောကြည့်ပါမမနားထောင်မယ်ထမင်းချက်တောင်းရင်ယူရတဲ့ဟိမကသူမရဲ့အလုပ်ရှင်အလုပ်သမားအနေထားဆိုပေမဲ့အင်ကြီးတကူတဲ့နေကုန်နေကန်ရှိတဲ့သူမတို့နှစ်ယောက်အတွက်တငယ်ချင်းလိုတသွေးညီမလေးလိုတဖုံရင်းနှီးကျွမ်းဝင်ကကိုရီးကိုတာကိစ္စကအစဖွင့်ဟတိုင်ပင်ပြကြာကစမ်းတော့မစမ်းဘူးမဟုတ်လားသူမအစင်တန်းမခွဲခြားတတ်တာနဲ့ဟိမားနှစ်လိုခင်မွယ်ပွဲကောင်းတာနဲ့နှစ်ယောက်သာပေါင်းပြင်းဆက်ဆံရေးနှွေးထွေးပြပြနေခဲ့တယ်ကိုကအရန်ချစ်ပြရင်တန်ဖိုးမဲ့သွားရင်မမတဲမှာဒီတော့ချစ်စိတ်ကိုမျိုးသိပ်ပြီးခြေကြီးပါတဖက်လူကြွေးကြငေးယူရလာအောင်ဝတ်စားပြင်ဆင်ပါမချစ်တဲ့သူရှိပြိုလဲကြာရှုံးပြနေမယ်အစားပြုံပြုံလေးနဲ့အမြဲပျော်ရွှင်နေသလိုဖန်တီးနေပြပါမမတဲမှာဒါမှတဖက်လူရဲ့တန်ဖိုးထားခြင်းကိုမမခံရမှာစီရလို့တာမဟုတ်ဘူးတော့မမဝတ္ထုတွေဗီဒီယိုဇလန်းနေကြည့်ပြီးအဲ့ထက်ကအကြံဉာဏ်မျိုးမမကိုပေးကြည့်ရပါမှန်တယ်ဟိမာပေးရဲ့အကြံဉာဏ်ကအရန်ကောင်းတယ်အမထက်အတန်အများကြီးငယ်ပေမဲ့ကောင်းတဲ့အကြံဉာဏ်ပေးရမလို့လက်ခံတယ်ဟိမာပြောတဲ့အတိုင်းအမနေကြည့်မယ်ဟိမာဟုတ်မမတဲမှာအရန်ကောင်းတဲ့အစီအစဉ်မှာအေးပါညီမလေးဒီလိုနဲ့ဟိမာအကြံဉာဏ်အတိုင်းတဲမှာပြုမှုနေထိုင်ကြည့်ရပြီပေါ့လေဟဲ့ကောင်ကြီးမင်းမိမအခုတလောအရန်လာလာရင်တော့တခြားကြည့်စမ်းခြင်းကြောအကန်နဲ့တရားစီကော်ဖီကွက်လာချပေးပြီးပြန်ထွက်သွားတဲ့တဲမနောက်ကျောကြီးကတီဟာမှတ်ချက်ပေးလာတယ်။တီဟာစကားကြောင့်တဲမစီသူ့အကြည့်ရောက်သွားတယ်။ဟုတ်ပေသားပဲလို့တီဟာစကားကိုစိတ်ထရနေသူ့အသေးမှတ်ပြုတ်လိုက်တယ်။သူနဲ့တဲမစကားအခြေတင်ဖြစ်ပြီးနောက်ပိုင်းတဲမနဲ့ခက်ကင်းငယ်နေမိလိုက်တယ်။ညရောက်တာနဲ့သူ့မကိုကြော်ပေးကခက်စောစောပင်အေးပြစ်လိုက်တယ်။ဒါကညစီညာရင်လိုလိုပါ။ညနေစာထမင်းစားရင်တော့အတူလက်ဆောင်စားပြစ်တယ်။ဒါဟာလေမီထူးခေါ်ပြောအစင်နောက်တာအတူစားပြစ်ကြခြင်းဖြစ်တယ်။တဲမရဲ့အလားပါကိုအသေးစိတ်ကြည့်ရှုခဲ့ခြင်းမျိုးမရှိခဲ့အခုအလုပ်ပရက်တိဟအင်ကိုအလေလာမှတိဟစကားကြောင့်တဲမကိုတရေပြုတ်ကြည့်မိလိုက်တယ်ဆိုရင်တော့မှန်ပါမယ်။မစိုးပါဘူး။သူအသက်မပါသလိုပြန်ပြေတော့တိဟကဟဲပပရှိရယ်။ဟမ်ဘာကြီးစရာရှိလို့လဲတိဟရ။သူမျက်မှောက်ကုပ်ပြီးမေးလိုက်တယ်။ရှိတာပေါ့ကွာ။ဒီတော့ရဲရဲစက်စက်လှနေတဲ့မင်းမလှလေးကိုဥပြက်ခါပြုတ်ပြီးမချစ်ဘူးပြောနေရ။ငါသာမင်းနေရာမှာဆိုရင်မျက်စိအောက်ကအပြောက်မခံဘူး။အာဂိုရီနဲ့ငုံထားမတက်ချင်နေမိမှာသိလားဟာအခုမင်းပြောနေရငါမိမနော်တိဟတိဟစကားကြောင့်သူဒေါသထောင်းနေထွက်ကအတန်မာထန်တဲ့နဲ့ဂျူကြီးကြည့်ပြီးတိဟကိုပြောလိုက်တယ်အောင်မလေးဗျစကားအဖြစ်ပြောပြတာပါကျွန်တော်မှလည်းငုံထားမတက်ချင်ရတဲ့ကျင့်သူတထားလေးရှိပါတယ်ဗျမင်းကိုချစ်တဲ့အောင်ငါနှိုင်းစာပြနေရတခါတော့အင်းလေးလာကြည့်စမ်းပါအောင်ငါမိမအောင်ငါဘလောက်ချစ်ကြောင်းမင်းကိုမျက်မြင်သက်သေပြချင်လို့သိပါတယ်သိပါတယ်တဏ္ဍာအစသွေးပေးရတယ်ဆိုရင်အဖြစ်ကလေးတွေဟာတွေးပြရတာမဟုတ်ဘူးတမင်ကိုချစ်လို့တက်တက်တွေးပြတာဟုတ်ပြီလားအာကြမခံသူ့ကိုအနာယူပြောလာတဲ့တိဟစကားကိုပကုံးနှစ်ဖက်တွန့်ပြပြီးမတိတိပြုံးပြလိုက်တယ်တိဟအပြစ်တင်မဲဆိုလဲတင်စရာပဲလေသူတဲမအပေါ်လုံလုံအပြစ်ခါပြုထားခဲ့တာဟုတ်ပရိသတ်တွေအခုနားဆင်ကြရတဲ့ဇလန်ကတော့စာရေးဆရာမမေချိုခိုင်ခိုင်အောင်ရေးသားထားတဲ့ချစ်ပါတော့ကိုကိုဆိုရဲ့ဇလန်ရဲ့ပထမပိုင်းကိုနားဆင်ကြရဖြစ်ပါရင်ရှင်နောက်နေ့ဒီမှာလည်းကျမတို့ channel ကနေကြန့်ရှိနေတဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်။